ဒီကနေ့သာသနာတော်နှစ်2559ခုကောဇာတိက1389ခုတပေါင်းလာပြီးကျော်14ရက်2016ခုလေးလပိုင်း6ရက်ဘုဒ္ဓဟူးနေ့ညချမ်းကာလမှာရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့မရန်ကုန်မြို့နယ်အမှတ်2ရပ်ကွက်မလွန်ဆွမ်းစာတော်နဲ့စုခုအလှူတော်မူများရည်သက်ချဓမ္မပူဇာတရားပွဲတပင်တတ္တမအခြေမြောက်ဆင်ကျင်းပကြတဲ့အခါကာလမှာဦးဇင်းတို့ဒီကနေ့ဒုတိယညအဖြစ်တရားနာပိသဘောတော်ဘာလို့ကိုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါတယ်။ပိသဘောတော်ဘာလို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုခွင့်ရကြတယ်။ဒီတော့ဒီကနေ့ညတရားတော်မြတ်ကိုနာယူကြည်ညိုကြဖို့ရောက်ရှိလာကြတဲ့အလုံးသောတရားနာပိသဘောတော်ဘာလို့ကိုဦးဇင်းတို့ကတရားဟောမှလည်းဆိုလို့ရှိရင်အငုတ်တုပါဠိတော်ဓတ္တကနိဗ္ဗာန်မှာလာရှိတဲ့သာစိတ္တသုတ်တံလို့သံဃာနာတွေပြည့်မြတ်ခြင်းများကောင်းစဉ်ပြီးပြီးတော့မှတ်တမ်းတင်တော်မူခဲ့တဲ့သုတ်တံတရားဒေသနာကိုအခြေခံပြီးတော့ကိုယ်စိတ်ကိုစစ်ဆေးပါလို့တရားကောင်းစဉ်လေးပြီးပြီးတော့ပိဋကဘောတော်ဘာလို့ကိုအရင်တော့ဟောပါမယ်နော်ကိုယ်စိတ်ကိုစစ်ဆေးပါသူတစ်ပါးတို့ရဲ့စိတ်ဖြစ်ပုံကိုလိမ္မာကျွမ်းကျင်မှုမရှိရင်မိမိရဲ့စိတ်ဖြစ်ပုံကိုလိမ္မာကျွမ်းကျင်မှုရှိအောင်ကြိုးစားရမယ်လို့မြတ်စွာဘုရားဟောပါတယ်။မိမိရဲ့အစ္ဆဒအတွင်းတဏ္ဍာမှာကောင်းတဲ့စိတ်တွေဖြစ်နေလားမကောင်းတဲ့စိတ်တွေဖြစ်နေလားရုပ်ညံ့တဲ့စိတ်တွေဖြစ်နေလားမြင့်မြတ်တဲ့စိတ်တွေဖြစ်နေလားပူလောင်တဲ့စိတ်တွေဖြစ်နေလားအေးချမ်းတဲ့စိတ်တွေဖြစ်နေလားဆိုတာကိုစိစစ်ကြည့်ရမယ်စစ်ဆေးပေးရမယ်။ပိဿဝကနာဘဟုကာရကုတလေတုဓမ္မေတုကိုယ်စိတ်ကိုစစ်ဆေးခြင်းသည်ကုသိုလ်ကောင်းမှုတို့ဖြင့်တိုးပွားရေးကိစ္စမှာအလွန်တရာမှအကျိုးကျေးဇူးများတယ်လို့မြတ်စွာဘုရားဟော။ဒါကြောင့်ပိဋကပေါင်းတော်ကောင်းတို့မိမိရဲ့အစ္ဆဒအတွင်းတဏ္ဍာမှာဖြစ်ပေါ်နေတဲ့စိတ်တို့ရဲ့သဘာဝတရားတွေကိုနားလည်မှုရှိအောင်မကောင်းတဲ့စိတ်တွေမဖြစ်အောင်ကောင်းတဲ့စိတ်တွေဖြစ်ပေါ်ခွင့်ရအောင်ကိုယ်စိတ်ကိုစစ်ဆေးခြင်းဆိုတဲ့အလွန်တန်ဖိုးရှိတဲ့အလုပ်ကိုလုပ်ကြဖို့မလိုဘူးလားလိုပါလေအဲ့ဒါမြတ်စွာဘုရားကကိုယ့်ရဲ့စိတ်ကိုကိုယ်တိုင်ဘလို့စစ်ဆေးမလဲဆိုတာကိုဒီတုတ်တံမှာနိလန်းပေးပြီးတော့ဟောထားပါတယ်ဒါကြောင့်ပိဋကပေါင်းတော်ကတို့ဒီတရားဒေသနာတော်မြတ်ကိုကိုယ်စိတ်ကိုစစ်ဆေးခြင်းဖြင့်ကုသိုလ်ကောင်းမှုတို့ဖြင့်တိုးပွားစေမယ်ဆိုတဲ့ရည်ရွယ်ချက်လေးနဲ့နာယူကြည့်ကြရအောင်နော်ဒီတရားဒေသနာတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အားလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အမြဲတမ်းအေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီဟူသောပညာကိုဒုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယုတိမြတ်တို့ရှိခိုးကိုတော်ကြောင့်စုအလုံးလည်းဥချီမှုပြီးတော့အာရုံပြုကြရအောင်ကရုဏာတိတလဟရေယပညာပိသောတဝိယတမောဟတမသာတရပရလောကကရုဝန္တိဒုက္ကတဂတိဝိမု ढ ကရုဏာတိတလဟရေယမဟာကရုဏာတို့ဖြင့်ဤမြတ်သောစိတ်နှလုံးလေးရှိတော်မူပါဝိထသောပညာပိသောတဝိယတမောဟတမအရဟတမေတိဟုသောအယောင်လေးဖြင့်ဝိဇ္ဇာတိဟုသောပိုက်မောင်ကိုပြေကွာတော်မူပြီးထသောသာတရမရလောကကသောလူနှင့်မြမတတဝနန္ဒတို့၏ကြောက်တီတန်တို့လေကလေးပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါပြီးထသောဂတိဝိမု ढ ဒေဝမနုဿနိရေယနှင့်ပိတတရိစ္ဆာလာယရှိငါတန်သောဂတိတို့မာတိဒုသဖြင့်ကင်းလွတ်တော်မူပြီးသောဒုက္ကတံတတဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းဘောဓမြတ်ဆိုတော်မူပါပြီးသောဗုဒ္ဓသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တော်မူများခဲ့ပြီပြတ်သားထင်းနေသိမြင်ပေတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပြည့်ညတ်ပရမမကိုယုံနာနဲ့ဖြာဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝဏိဝနာမှာကာယဝေစီမနောရှိ၍သုံးသည့်ဒွါရပနာမဖြင့်ဒုက္ခရောကျိုးလက်စုံမူကားရှိခိုးဥညုပါ၏မြတ်စွာဘုရား
ကိုယ်စိတ်ကိုစစ်ဆေးပါတဲ့စတင်ပြီးတော့နာယူကြည့်ကြရအောင်နော်ဒီသုဒ္ဓံကိုမြတ်စွာဘုရားယဟန်တော်ရှင်မြတ်တွေကိုဟောကြားတော်မူခဲ့တာဖြစ်ပါတယ်ဘယ်လိုဟောကြားတော်မူခဲ့လဲဆိုတော့နောစီဘိက္ခဝေဘိက္ခုနောပရစေတပရိယာယကုသလောအတ္တအဋ္ဌသစိတပရိယာယကုသလောဘောဟိတာမိယဟန်တော်တဲ့သူတော်ဘာလို့ရဲ့စိတ်ဖြစ်ပုံကိုလိမ္မာကျွမ်းကျင်မှုမရှိလို့ရှိရင်မိမိရဲ့စိတ်ဖြစ်ပုံကိုလိမ္မာကျွမ်းကျင်မှုရှိအောင်ကြိုးစားရမယ်တဲ့ရိုးရိုးလေးနော်သူတော်ဘာတို့ရဲ့အတွင်းတဏ္ဍာမှာဘလို့စိတ်တွေဖြစ်နေတယ်ဆိုတာကိုဒကာမတို့အရှင်တို့တွေသိနိုင်မြင်နိုင်တဲ့သဘောရှိပါလားမရှိပါဘူးဇာမင်းကြီးတွေရနေတာမှမဟုတ်ပဲကိုဟုတ်လားအဲ့လိုသူတော်ဘာတို့ရဲ့စိတ်ဖြစ်ပုံကိုကိုမသိဘူးမမြင်ဘူးနားမလည်ဘူးဆိုရင်ကိုယ့်ရဲ့စိတ်ဖြစ်ပုံကိုသိအောင်မြင်အောင်နားလည်အောင်ကြိုးစားရမယ်ကိုယ်မှာယုံကြည်တဲ့စိတ်တွေဖြစ်နေလားမြင့်မြတ်တဲ့စိတ်တွေဖြစ်နေသလားအတ္တကြတဲ့စိတ်တွေဖြစ်နေလားအောက်တန်းကြတဲ့စိတ်တွေဖြစ်နေလားဆိုတာကိုကိုယ်တိုင်စစ်ဆေးပေးဖို့လိုပါတယ်တဲ့မြတ်စွာဘုရားကအဲ့ဒါကိုယ်စိတ်ကိုစစ်ဆေးဖို့မြတ်စွာဘုရားတိုက်တွန်းတဲ့နေရာမှာမြတ်စွာဘုရားကဥပမာလေးနဲ့တိုက်တွန်းတယ်ဥပမာဘယ်လိုပေးလဲဆိုတော့လှခြင်းပါခြင်းနဲ့ငယ်ရွယ်လူပြိုတဲ့အရွယ်လေးတွေလူလင်ပြိုလေးတွေလုံးဝပြိုလေးတွေနေတိုင်းမှန်ကြည့်ကြတယ်ဆိုတာမရှိဘူးလားအဲ့လိုမှန်ကြည့်တဲ့အခါမှာမှန်တဲ့မှာကိုယ့်ရဲ့မျက်နှာပေါ်မှာတကယ်လို့များအကြီးကြီးတွေကြီးမကောင်းရှုကောင်းတာတွေပေးကြံနေမယ်ဆိုရင်အဲ့ဒါကိုဖယ်ရှားဖို့သူတို့မကြိုးစားဘူးလားကြိုးစားတယ်တကယ်လို့မှန်တဲ့မှာကိုယ့်ရဲ့မျက်နှာလေးကဘာအကြီးကြီးမှမရှိဘဲနဲ့ကြည်လင်ဝဲပါနေတယ်ဆိုရင်တော့ဒါဝမ်းမြောက်ဝမ်းသာဖြစ်နေမယ်ပေါ့ဒါမှန်ကြည့်ကြတဲ့အနေထားဟုတ်လားအဲ့ဒီလိုပဲဒီဃာရမတို့ဦးဇင်းတို့တွေကကိုယ့်ရဲ့စိတ်ထဲမှာကောင်းတဲ့စိတ်တွေဖြစ်နေလားမကောင်းတဲ့စိတ်တွေဖြစ်နေလားဆိုတာကိုစစ်ဆေးကြည့်ရမယ်စစ်ဆေးကြည့်ရမယ်တကယ်လို့မကောင်းတဲ့စိတ်တွေဖြစ်နေတယ်ဆိုရင်အဲ့ဒီမကောင်းတဲ့စိတ်တွေကိုဖယ်ရှားဖို့ကြိုးစားရမယ်ကောင်းတဲ့စိတ်တွေဖြစ်နေတယ်ဆိုရင်တော့အဲ့ဒီကောင်းတဲ့စိတ်ပေါ်မှာအဲ့ဒီကောင်းမှုပေါ်မှာယက်တည်ပြီးတော့ထွတ်တဲ့အလုံးကောင်းတဲ့ကောင်းအောင်ကြိုးစားရမယ်အမှန်ကြီးတဲ့ပုဂ္ဂိုလ်ဟာအငြိကြီးတွေတွေ့ရင်ဖယ်ရှားတယ်လို့မျိုးအငြိကြီးတွေ့ဘူးတန်တန်ရှင်းရှင်းဖြစ်နေတယ်ဆိုတော့ဝမ်းမြောက်နေတယ်လို့မျိုးကိုစစ်ဆေးလို့ကောင်းတာတွေတွေ့မယ်ဆိုရင်ဝမ်းမြောက်တယ်ပေါ့မကောင်းတာတွေတွေ့မယ်ဆိုရင်အဲ့ဒီမကောင်းမှုကနေလွတ်မြောက်အောင်ကြိုးစားရမယ်ဖယ်ရှားနိုင်ဖို့ကြိုးစားရမယ်အဲ့လိုရည်ရွယ်ချက်နဲ့ကိုယ်စိတ်ကိုစစ်ဆေးမယ်ဆိုရင်ဒါဟာကုသိုလ်ကောင်းမှုတို့ဖြင့်တိုးပွားခြင်းကိစ္စမှာအလွန်တရာမှအကျိုးကျေးဇူးများတယ်လို့မြတ်စွာဘုရားဟောတယ်ပစ္စဝေခဏကုတလေတုဓမ္မေတုဘဟုကာရကုသိုလ်ကောင်းမှုတို့တိုးပွားခြင်းကိစ္စမှာကိုယ်စိတ်ကိုစစ်ဆေးခြင်းသည်ဆင်ခြင်ခြင်းသည်အလွန်တရာမှအကျိုးကျေးဇူးများတယ်လို့ဒီလိုအဓိပ္ပာယ်ရတယ်ဟုတ်လားဒါကြောင့်ပိဋကဘောတော်ကောင်းတို့ကိုယ်စိတ်ကိုကောင်းတာတွေဖြစ်နေလားမကောင်းတာတွေဖြစ်နေလားဆိုတာကိုစစ်ဆေးပေးကြဖို့မလိုဘူးလားလိုပါတယ်အဲ့ဒါမြတ်စွာဘုရားကကိုယ်စိတ်ကိုစစ်ဆေးတဲ့နေရာမှာစစ်ဆေးတတ်အောင်နေကြီးလမ်းပြသင်ကြားပေးထားတာရှိတယ်အဲ့ဒီသုတ်တန်ထဲမှာကိုယ်စိတ်ကိုဘယ်လိုစစ်ဆေးမလဲကောင်းတဲ့စိတ်မကောင်းတဲ့စိတ်ကောင်းတဲ့သဘောမကောင်းတဲ့သဘောအဲ့ဒါကိုမြတ်စွာဘုရားကဆန့်ကျင်ဘက်သဘောတရားလေးတွေကိုတွဲဆက်ပြီးတော့အတွဲဆယ်တွဲကိုယ်စိတ်ကိုစစ်ဆေးဖို့စစ်ဆေးပြီးသင်ပြပေးတယ်ဟုတ်လားကောင်းတဲ့စိတ်မကောင်းတဲ့စိတ်အချက်10ချက်ပေါ့နော်တစ်ချက်ကိုဆန့်ကျင်ဘက်တရားလေးတစ်ပါးတွဲပြီးတော့မြတ်စွာဘုရားကိုယ်စိတ်ကိုစစ်ဆေးဖို့စစ်ဆေးနည်းလေးကိုသင်ပြပေးထားတာရှိတယ်အဲ့ဒါပေးတဲ့ဘောတော်ကောင်းတို့ဘဝမှာတကယ်လက်တွေ့လုပ်ကြည့်မယ်ဆိုတဲ့စိတ်ကလေးနဲ့ဒီနီလန်းလေးကိုနားလည်အောင်မှတ်သားရမယ်ဟုတ်လားမှတ်သားပြီးရင်လည်းပဲဆုံးအားရှိတဲ့ကိုယ်စိတ်ကိုဒီနီလန်းလေးကိုအသုံးချပြီးတော့စစ်ဆေးပေးရမယ်ပေါ့ဟုတ်လားအဲ့ဒါမြတ်စွာဘုရားကကိုယ်စိတ်ကိုစစ်ဆေးဖို့အတွက်အဲ့ဒီချက်10ချက်မြတ်စွာဘုရားဘယ်လိုသင်ပြပေးလဲဆိုတော့နံပါတ်1အတွဲလေးကမပြောထားတော့အဘိဇာလို့ခေါ်ဘဟုလံဝိရာမိအနာဘိဇာလို့ခေါ်ဘဟုလံဝိရာမိအာဒီအဘိဇာတို့အဘိဇာတရားတွေများပြားပြီးဟုတ်တော်ဝါဖြစ်ပြီးဘဟုလံချိန်ပါများစွာဝိရာမိလို့ခေါ်နေသလားငါအဘိဇာတရားတွေများပြီးတော့ငါနေနေသလားလို့ကိုယ်စိတ်ကိုစစ်ဆေးရမယ်တဲ့ဒါမှမဟုတ်အနာဘိဇာလို့ခေါ်ဘဟုလံဝိရာမိငါဒီအနာဘိဇာလို့အဘိဇာတရားတွေမများပဲနဲ့ဘဟုလံချိန်ပါများစွာဝိရာမိလို့ခေါ်နေသလားလို့ဒီလိုလည်းပဲစစ်ဆေးပေးရမယ်ဒါပထမစစ်ဆေးရမယ့်အချက်ပေါ့နော်ငါအဘိဇာတရားတွေများပြီးတော့နေသလားဒါမှမဟုတ်အဘိဇာတရားတွေမများပဲနဲ့များနေတာများသလားလို့မလုပ်ပြရလို့စစ်ဆေးပေးရမယ်
အဘိဇာဆိုတာဘာကိုပြောတာလဲအဘိဇာဆိုတာအလွန်တရာဆိုးဝါးတဲ့လောဘကိုပြောတာလောဘကအဆင့်အမျိုးမျိုးရှိတယ်ခုဒီအဘိဇာဆိုတာကသူတစ်ပါးပစ္စည်းကိုမတရားကိုပစ္စည်းဖြစ်ခြင်းသည်အထိဆိုးဝါးတဲ့လောဘကိုအဘိဇာလို့ပြောတယ်ဟုတ်လားအဲ့လောက်ထိဆိုးသွမ်းတဲ့လောဘဓာတ်တွေနဲ့ကိုနေနေတာများလားဒါမှမဟုတ်အဲ့လောက်ဆိုးရတဲ့လောဘကြီးတော့မရှိပါဘူးဆိုတဲ့အနေထားနဲ့နေတာများလားလို့ကိုယ်စိတ်ကမှတော့စစ်ဆေးရမယ်ဒါပထမအတွဲဘာမှနားမလည်ကြမရှိဘူးနော်ဟုတ်လားဒီနောက်ဒုတိယအတွဲမြတ်စွာဘုရားဘယ်လိုသင်ပေးတော့ဗျာပါဏစိတ်တော်ဒုက္ခဘုလံဝိရာမိအဗျာပါဏစိတ်တော်ဒုက္ခဘုလံဝိရာမိအဟံအာတိဗျာပါဏစိတ်တော်ဒေါသကဖြစ်စည်းသည်ဖြင့်ပြည့်စည်သောစိတ်ရှိသည်ဟုတ်တော်ဖြစ်၍ဘုလားချိန်ပန်းများစွာဝိရမီတို့ခေါ်နေတယ်လို့ငါစိတ်ကြီးကဒေါသတွေထွက်ပြီးတော့စိတ်တူပြီးတော့စိတ်ကြီးပြက်ပြီးတော့ဒေါသရဲ့ဖြစ်စည်းတာကိုခံရလို့ပြည့်စည်နေတဲ့အနေအထားကြီးနဲ့များငါနေနေတာများလားလို့ကိုယ့်ကိုယ်ကိုစစ်ဆေးရမယ်ဟုတ်လားနောက်အဗျာပါဏစိတ်ကြတယ်အဗျာပါဏစိတ်ဆိုတာဒေါသရဲ့ဖြစ်စည်းခြင်းကိုမခံရတဲ့အတွက်ကြောင့်မပြည့်စည်တဲ့စိတ်ကိုပြောတာဟုတ်လားဒီနေ့မှာပိဋကပေါင်းသူတော်ကောင်းတို့ဒေါသဆိုတာတော့ဗမာစကားလုံးလိုတောင်ဖြစ်နေပါပြီဟုတ်လားစိတ်တူတယ်စိတ်ပြက်တယ်စိတ်တိုင်းတရားတွေဖြစ်တယ်အကြည်မတတ်တွေဖြစ်တယ်ဒါကိုဘာလို့ခေါ်တော့ဒေါသအဲ့ဒီဒေါသဖြစ်လာပြီဆိုရင်ဒီပင်ကိုစိတ်ကလေးကမဖြစ်သွားပျက်စီးသွားဒါကိုဗျာပါဏစိတ်ဓာတ်ပျက်စီးတဲ့စိတ်အဗျာပါဏစိတ်ဓာတ်မပျက်စီးတဲ့စိတ်ဒီလိုသုံးတယ်နော်အဲ့လိုဒေါသကြောင့်ပျက်စီးနေတဲ့စိတ်နဲ့နေတာများလားသို့မဟုတ်မပြည့်စည်တဲ့စိတ်နဲ့နေတာများသလားလို့ကိုယ်စိတ်ကိုမလို့လို့စစ်ဆေးရမယ်နှစ်တွဲရှိပြီနော်နောက်သုံးခုမြောက်အတွဲကျတော့မြတ်စွာဘုရားဘယ်လိုဟောပြတယ်ထိနာမိတ္တပရိယုတ်ထိတော်တို့ခေါ်ဘူးလားဝိရာမိဝိကတောထိနာမိတ္တောတို့ခေါ်ဘူးလားဝိရာမိထိနာမိတ္တတွေလွှမ်းမိုးပြီးတော့မှနေနေတာများလားဒါမှမဟုတ်ထိနာမိတ္တတွေကင်းပြီးတော့နေတာများလားလို့ကိုယ်စိတ်ကိုစစ်ဆေးရမယ်တဲ့ထိနာမိတ္တဆိုတဲ့စကားလုံးလေးပေးတယ်လို့အဓိပ္ပာယ်အလုံးနားလည်ပါရဲ့နော်စိတ်စေတသိက်တို့ရဲ့ထိုင်မှန်လေးကန်ခြင်းဟုတ်လားကလေးတွေနားလည်အောင်ပြောမယ်ဆိုရင်တော့အိတ်ချင်ငိုင်းကြီးတဲ့သဘောပေါ့ဒါကဘာလို့ခေါ်လို့ထိနာမိတ္တအဲ့ဒီထိနာမိတ္တဆိုတာအမှန်တရားတွေကိုမသိမမြင်အောင်ဖုံးကွယ်နိုင်စမ်းရှိတဲ့အတွက်ကြောင့်နိဝရဏတရား၅ပါးထဲမှာထိနာမိတ္တကိုထည့်သွင်းပြီးဟောထားတာမရှိဘူးလားရှိတယ်အဲ့ဒါလိုဆိုးွားတဲ့ထိနာမိတ္တတွေလွှမ်းမိုးပြီးတော့ငါမြင်နေတာများလားအမြဲတမ်းထိုင်မိုင်းလေးလေးကန်းမရွှဲမလန်းနဲ့ဒီလိုနေတာများလားပေါ့ဆိုလိုတာကဟုတ်လားအဲ့ဒါလိုမဟုတ်ဘဲနဲ့ကြီးလေးလန်းဆန်းဆန်းအားရှိတဲ့စိတ်တွေနဲ့နော်ဘဝမှာအားရှိတဲ့စိတ်တွေနဲ့ထိနာမိတ္တကင်းပြီးတော့နေနေတာများလားလို့လည်းဘာလို့အောင်လို့စစ်ဆေးရမယ်တဲ့ဒီကနေ့တရားကတော့ဇက်လန်းနေလည်းမပါဘူးဟုတ်လားပုံမြင်နေလည်းမပါဘူးစဉ်းစားစရာတွေပြောမှဆိုတော့ဒီတလို့မပြင်းဖို့တော့လိုပဲနော်ဒီဘဝမှာဒါတွေဟာအရေးပါတယ်ဆိုတဲ့ဒီတရားတွေရဲ့ပုံမှာတန်ဖိုးထားတဲ့စိတ်နဲ့မျက်တို့နာယူဖို့မလိုဘူးလားလိုတယ်ကိုမြတ်စွာဘုရားကမကောင်းတာတွေမဖြစ်ဖို့အတွက်ကိုယ်စိတ်ကိုစစ်ဆေးဖို့သင်ကြားပေးနေတာအချက်တစ်ချက်ရှိတယ်လို့၃ချက်ရှိသွားပြီနော်၃တွဲရှိသွားပြီပေါ့ဟုတ်လားနောက်ဦးဇင်းတို့၄ခုမြောက်အတွဲကျတော့မြတ်စွာဘုရားဘာဟောပြထားတော့၄ခုမြောက်အတွဲဘာဟောပြထားတော့ဆိုတော့ဥဒ္ဓတော်ဒုက္ခဘုလံဝိရာမိအနုဒ္ဓတော်ဒုက္ခဘုလံဝိရာမိဥဒ္ဓတော်ဆိုတာဘာပြောတာလဲပြန့်လွင့်တဲ့စိတ်တွေဖြစ်နေတာကိုပြောတာအာငါသည်ဥဒ္ဓတော်ပြန့်လွင့်သောစိတ်ရှိပြီးဟုတ်တော်ဖြစ်ပြီးဘုလံချိန်ပန်များစွာဝိရာမိလို့ခေါ်နေသလုံးအနုဒ္ဓတော်မပြန့်လွင့်ဘဲနဲ့ဘုလံချိန်ပန်များစွာဝိရာမိလို့ခေါ်နေသလုံးတဲ့အစီစီကတောင်တွေးမြောက်တွေးပြီးတော့ပြန့်လွင့်ပြီးတော့အနေများသလားလို့ကိုယ့်ကိုယ်ကိုစစ်ဆေးရမယ်ဟုတ်လားတခါလေကလာမလို့ရှင်တို့တခါတလေမဟုတ်ပါဘူးလေဘဝမှာအနေများတာကတော့ဒီပြန့်လွင့်မှုတွေနဲ့ပဲအနေများတာပါတောင်တွေးမြောက်တွေးတောင်ကြံမြောက်ကြံဟုတ်လားဖြစ်ချင်တာတွေတွေးတယ်မဖြစ်ချင်တာတွေတွေးတယ်ဖြစ်ခဲ့တာတွေတွေးတယ်မဖြစ်သေးတာတွေတွေးတယ်အဓိပ္ပာယ်ရှိတာတွေတွေးတယ်အဓိပ္ပာယ်မရှိတာတွေလည်းတွေးတာပဲအဲ့လိုမျိုးအတွေးတွေနဲ့ပြန်လွှဲပြီးတော့စိတ်ကြီးကထောက်တည်ရမရအိမ်ကြီးမရပြန်လွှဲပြီးတော့နေနေတာများလားဘာလို့စစ်ဆေးရတယ်အဲ့လိုပြန်လွှဲမှုမရှိဘဲနဲ့စိတ်ကိုစုစည်းနိုင်တဲ့အနေအထားမျိုးနဲ့နေတာများလားလို့လည်းဘာလို့စစ်ဆေးရမယ်တဲ့ဒါတတော်ရဲ့နော်
ပြန်လွင်သောစိတ်နဲ့နေသလားမပြန်လွင်တဲ့စိတ်နဲ့နေသလားလို့ကိုယ့်ရဲ့စိတ်အကြည်တွေးကိုကိုယ်တိုင်နားလည်အောင်မလုပ်ရမလို့စစ်ဆေးရမယ်လေးတွေရှိသွားတယ်နော်ဒီနောက်၅ခုမြောက်ပါပြောတော့ဝိသိကိစ္စဒုက္ခဘုလံဝိရာပိတိဏဝိသိကိစ္စဒုက္ခဘုလံဝိရာပိငါဝိသိကိစ္စတရားတွေများပြီးတော့မြန်နေတာများလားဒါမှမဟုတ်ဝိသိကိစ္စကိုကြော်လွှားနိုင်ပြီးတော့မြန်ငါနေနေတာများလားလို့လေကိုယ့်ကိုယ်စစ်ဆေးရမယ်တော့ဝိသိကိစ္စဆိုတာမှပြောတာတော့ယုံမှန်တန်တရားယတနာမြတ်သုံးပါးနဲ့ပတ်သက်ပြီးတော့စိတ်ထဲမှာမှန်ကန်တဲ့ဆုံးဖြတ်ချက်ကိုမချနိုင်ဘူးဒါတွေကဟုတ်မြတ်ဟုတ်လေလားမဟုတ်မြတ်မဟုတ်ဘူးလေလားအစရှိတဲ့ဖြင့်ရှိတိုးရမလို့နောက်ဆိုရမှာလို့နဲ့နော်တို့လောတွေးတိုးပြီးတော့ယုံမှန်တန်တရားတွေဖြစ်နေတာကိုဘာလို့ပြောတော့ဝိသိကိစ္စအဲ့ဒီဝိသိကိစ္စဖြစ်လာပြီဆိုလို့ရှိရင်ဘေဒဘောတော်ကောင်းတို့ပညာရှိသူတော်ကောင်းတွေရဲ့ဓမ္မချင်းကပ်ပြီးတော့မေးရတယ်ဉာဏ်ရတယ်အဲ့တို့ကိုမေးမြန်းလိုက်လို့သူတို့ကမှန်မှန်ကန်ကန်ပြောနိုင်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဝိသိကိစ္စယုံမှန်တန်တရားတွေပြောင်းသွားပြီလားတောက်သွားနိုင်တယ်ဟုတ်လားဒီနောက်ပြီးတော့ကိုယ်တိုင်လည်းပဲဓမ္မတို့ဓမ္မပฏิပတ်တိတို့တရားဘာဝနာတို့ကိုကြိုးစားအထောက်ရခြင်းလည်းပဲနော်ဒီဝိသိကိစ္စဆိုတဲ့ယုံမှန်တန်တရားတွေကိုပပျောက်သွားအောင်ကြိုးစားရမယ်ပေါ့ဒီယုံမှန်တန်တရားဆိုတာစိတ်နှလုံးကိုအလွန်တရာမှပူလောင်ပင်ပန်းစေတဲ့ဆင်းရဲစေတဲ့ဟုတ်ရဲ့လားအဲ့ဒါမြတ်စွာဘုရားကအဲ့ဒီလိုယုံမှန်တန်တရားဆိုတဲ့ဝိသိကိစ္စတွေလွှမ်းမိုးပြီးတော့ဘဝမှာအနေများလားဒါမှမဟုတ်ဝိသိကိစ္စကိုလွန်မြောက်အောင်ကြိုးစားရင်းနဲ့ဝိသိကိစ္စတွေကင်းပြီးတော့နေတာများလားလို့လည်းမလို့မလို့စစ်ဆေးရမယ်အဲ့ဒီတွေ့ရှိသွားတယ်၅တွေ့ရှိသွားတယ်နော်6ခုမြောက်အတွေ့ကြတော့မြတ်စွာဘုရားမဟောတာလေကောဒတော်ဒုက္ခဘုလံဝိရာမိနော်အကောဒနောဒုက္ခဘုလံဝိရာမိအကောဒနောဒုက္ခဘုလံဝိရာမိနော်ကောဒနာဆိုတာအမျက်ကိုပြောတာနော်အမျက်ဆိုတာဒေါသအသေးသားလေးကိုပြောတာသောသောကဗျာပါဏစိတ်ကဒေါသကဖြစ်စည်းတဲ့ဖြစ်စည်းသောသိရှိသည်ဖြစ်၍လို့သောသောကမပြောခဲ့ဘူးလားပြောခဲ့တယ်ခုပြောတာကဘာတော့အမျက်ဆိုတာကဒေါသအနုသားလေးဟိုဟာစီတိုင်းမကြဒီဟာစီတိုင်းမကြနော်ဟိုဟာမြင်မကျေနပ်ဒီဟာဖြစ်မကျေနပ်ဘဝမှာမြင်ရတာတွေနဲ့ပတ်သက်ပြီးတော့ကြားရတာတွေနဲ့ပတ်သက်ပြီးတော့တွေ့ရတာတွေနဲ့ပတ်သက်ပြီးတော့စိတ်ထဲမှာဘဝမကြနိုင်ပဲနဲ့နော်စိတ်ထဲမှာအလိုမကျတဲ့အသေးလေးတွေဖြစ်နေတာဘဝမှာအများကြီးမရှိဘူးလားရှိတယ်အမိသားစုရင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ဇီဝရင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ဘဝချင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ်နေဟုတ်လားဒီဘဝမကြတဲ့ကိစ္စလေးတွေစိတ်တိုင်းမကြတဲ့အနေထားလေးတွေကတော့ဘဝမှာဘယ်သူမှရှောင်လို့မရပါဘူးအဲ့လိုမျိုးတွေ့လာတဲ့အခါမှာဒကာတော်ဘုရားတွေကများသောအားဖြင့်အဲ့ဒီစိတ်တိုင်းမကြဘူးဆိုတဲ့အမြင့်နဲ့မလုံးကြတော့တုံ့ပြန်ကြတယ်ပေါ့ဟုတ်လားအဲ့ဒါကိုယ်စိတ်ကိုစစ်ဆေးရမယ်တဲ့ငါစိတ်တူတရားတွေတွေ့တိုင်းစိတ်တူပြီးတော့ပဲနေသလားဒီအမျက်တွေလွှမ်းမိုးပြီးတော့ဘဝမှာပူလောင်နေသလားဟုတ်လားဓမ္မမဟုတ်မေတ္တာတရားနဲ့သိမြင်မှုတွေနဲ့နားလည်မှုတွေနဲ့အေးချမ်းအမျက်ကင်းပြီးတော့နေတာများလားလို့ကိုယ်စိတ်ကိုမလို့စစ်ဆေးရမယ်တဲ့ဟုတ်ရဲ့လားတခုကိုဘုရင်တို့အချာကြီးပြောလို့မရဘူးပြောမယ်ဆိုတော့သူကအလုံးပြောစရာကောင်းတယ်ဟုတ်လားဒါပေမဲ့အတွဲကဘယ်နှတွဲတည်ပြောရမှာတော့10တွဲတည်ပြောရမယ်နော်ပြီးရင်လည်းပဲဘာတွေဆက်လုပ်ရမလဲဆိုတော့မြတ်စွာဘုရားကတင်ပြထားတာတွေကရှိသေးတယ်ဘုရင်တို့စုံအောင်တော့ပြောမှာပါဒီတုတ်တန်လေးကိုဟုတ်လားဒါမြတ်စွာဘုရားဟောထားတဲ့အတိုင်းလေးပဲပြောနေတာဘုရင်တို့အာဘောဘာမှထင်ထားတာမရှိပါဘူးနော်ဒါဘယ်နှတွဲရှိသွားပြီတော့6တွဲရှိသွားပြီနောက်9ခုမြောက်အတွဲကျတော့မြတ်စွာဘုရားမှာပြောပြတော့တန်ကိလေသာစိတ်တော်ဒုက္ခဘုလံဝိရာမိအတန်ကိလေသာစိတ်တော်ဒုက္ခဘုလံဝိရာမိတဲ့ခုနှစ်ခုမြောက်စဉ်းစားဆင်ခြင်ရမယ်စစ်ဆေးရမယ်အတွဲတန်ကိလေသာစိတ်အတန်ကိလေသာစိတ်တန်ကိလေသာစိတ်ဆိုတာမပြောတာတော့ညစ်နွမ်းတဲ့စိတ်ကိုပြောတာအတန်ကိလေသာစိတ်ဆိုတာစင်ကြယ်တန်ရှင်းတဲ့စိတ်ကိုပြောတာဟုတ်လားဒီစိတ်ထဲမှာတက်မဲ့မှုဆိုတဲ့ຢာကတွေဖြစ်ရင်စိတ်ကညစ်နွမ်းသွားတယ်မကျေနပ်မှုဆိုတဲ့ဒေါသတွေဖြစ်ရင်ဒီစိတ်ကညစ်နွမ်းသွားတယ်ဟုတ်လားမာနတွေဖြစ်လာတယ်မနာလိုမှုတွေဝန်တိုမှုတွေဖြစ်လာရင်ဒီစိတ်ကမဖြစ်သွားတော့ညစ်နွမ်းသွားတယ်ဒီနေ့အောင်ကျတော့ပြတဲ့ဘောတော်တော်ဒီညစ်နွမ်းနေဆိုတဲ့ဗမာစကားလုံးလေးအလွန်တရာမှจิตသိပ်ပြီးတယ်လို့ဆိုရတယ်ညစ်နွမ်းနေတဲ့ညစ်တယ်ဆိုတော့မတန့်ရှင်းဘူးပေါ့မစင်ကြယ်ဘူးပေါ့မဖြူရှင်ဘူးပေါ့ဟုတ်တယ်မဟုတ်လားညစ်နေတယ်ပေါ့နော်နွမ်းတယ်ဆိုတော့ဘာနွမ်းတယ်ဆိုတော့မလန်းဆန်းဘူးပေါ့မကြည်လင်ဘူးပေါ့မလက်ဆက်ဘူးပေါ့ဟုတ်တယ်မဟုတ်လားစိတ်ကိုပါတော့ညစ်သွားအောင်နွမ်းသွားအောင်ပြုံးငယ်သွားအောင်ညစ်ပေသွားအောင်အ
မျိုးမျိုးလုံးတာကဘာတွေလဲဆိုတော့ခုနကပြောခဲ့တဲ့ရှားကားဆိုတဲ့တက်မဲ့မှုဒေါသဆိုတဲ့အမျက်ထွက်မှုဒီတရားတွေကပဲဒီစိတ်ကိုညစ်အောင်နှောင်းအောင်မလုပ်ဘူးလားဟုတ်လားအဲ့ဒါမြတ်စွာဘုရားကအဲ့လိုညစ်သောနှွမ်းသောစိတ်တွေနဲ့ပဲငါအနေများသလားဒါမှမဟုတ်စိတ်တွေမညစ်ဘဲနဲ့မနှွမ်းဘဲနဲ့ကြည်ကြည်လေးလေးလန်းလန်းဆန်းဆန်းတန်းရှင်းရှင်းဟုတ်လားအဲ့လိုလေးနေနေတာများလားလို့ကိုယ်စိတ်ကိုမတော့လို့စစ်ဆေးရမယ်ဒီနေရာမှာဒကာကြီးမိုင်းများအထူးသဖြင့်ဒကာမကြီးများစိတ်ညစ်တယ်လို့ပြောရတာမရှိဘူးလားနှုတ်ကတော့ထုတ်ပြီးတော့ပြောတယ်နော်ဟောစိတ်ညစ်တယ်ကိုအဲ့ဒီလိုမိပြောနေတာမြတ်စွာဘုရားကအဲ့ဒီစိတ်ကြီးညစ်ပြီးတော့နေတာများလားစိတ်မညစ်ဘဲနဲ့နေတာများလားမစဉ်းစားတော့ဒီနေ့စိတ်ညစ်တယ်လို့ဘယ်နှခါလောက်ကြီးတော့ဒကာမကြီးတွေစိတ်ညစ်တယ်လို့ဘယ်နှခါလောက်ကြီးတော့စိတ်တွေကဘာလို့ညစ်တာစိတ်ညစ်ခြင်းရဲ့အကြောင်းတရားတွေကတော့အများကြီးရှိတာပေါ့စိတ်ညစ်ခြင်းရဲ့အကြောင်းတရားတွေကတော့အများကြီးရှိတယ်နော်အဲ့ဒီအများကြီးသောအကြောင်းတရားတွေကတူရဆုပြောမယ်ဆိုတော့နှစ်ချက်တော့ပဲရှိမလို့ထင်တယ်ဘာလို့စိတ်တွေညစ်ကြလဲကိုဖြစ်ချင်တာတွေမဖြစ်လို့စိတ်တွေညစ်ကြတယ်ကိုဖြစ်ချင်တာတွေမဖြစ်လို့စိတ်တွေညစ်ကြတယ်နော်ပြီးရင်ပါကိုမဖြစ်ချင်တာတွေဖြစ်လို့လည်းစိတ်တွေညစ်ကြတယ်ဒါပါပဲဒီနှစ်ချက်ပါပဲအဓိကဟုတ်လားဖြစ်ချင်တာတွေမဖြစ်လို့ညစ်ရတဲ့စိတ်မဖြစ်ချင်တာတွေဖြစ်ရလို့ညစ်ရတဲ့စိတ်ဘာကြောင့်ပဲညစ်စိတ်ညစ်ပြီဆိုရင်တော့ဆင်းရဲတာပဲဟုတ်တယ်မဟုတ်လားအဲ့ဒါမြတ်စွာဘုရားကဒီစိတ်ညစ်ပြီးတော့နေတာများလားမညစ်ဘဲနေတာများလားဘာလို့လဲစစ်ဆေးရမယ်အဖြေမှန်ရှားရမယ်နော်အဲ့ဒါတွဲရှိသွားမှာခုနှစ်တွဲရှိသွားနော်နောက်ရှစ်ခုမြောက်အတွဲလေးကစိတ်ဝင်စားတယ်ကောင်းတယ်ရှစ်ခုမြောက်အတွဲကဘာပြောလို့ဆိုတော့တာရတ္တကာယောနုခောဘုလံဝိရမိအတာရတ္တကာယောနုခောဘုလံဝိရမိအာဟာတိတာရတ္တကာယောပင်မနွမ်းနေသောခန္ဓာကိုယ်ရှိသည်ဟုတ်တော်ဖြစ်ပြီးဘုလံကျင့်ခံများစွာဝိရမိလို့ခေါ်နေသလုံးလေအတာရတ္တကာယောပင်မနွမ်းနေမှုမရှိသောခန္ဓာကိုယ်ဖြစ်ဘုလံကျင့်ခံများစွာဝိရမိလို့ခေါ်နေသလုံးလေဟောခန္ဓာကိုယ်ကြီးကိုစဉ်းစားခိုင်းတာဗျဆိုတော့ကစိတ်ကိုပဲစဉ်းစားခိုင်းနေရတာလေအခုရုပ်ခန္ဓာကြီးကိုပါစစ်ဆေးခိုင်းနေပြီနော်ကိုယ့်ရဲ့ရုပ်ခန္ဓာကိုယ်ကြီးကိုပါမလုပ်ခိုင်းနေပြီတော့စစ်ဆေးခိုင်းနေပြီအခန္ဓာကိုယ်ကြီးပင်ပန်းပြီးတော့မတ္တမနာနဲ့နွမ်းပင်ပန်းပန်းနွမ်းနေကြီးနဲ့နေရတာများလားဓမ္မဘုံပေါ်ပါပါကြီးကြီးလေးအာရှိပါရှိချမ်းချမ်းသာသာလေးနေရတာများလားလို့မလို့တော့စစ်ဆေးရမယ်ဒီနေ့မောင်းချင်းတို့ခန္ဓာကိုယ်ကြီးပင်ပန်းနွမ်းနေတယ်ဆိုတာကဘာကိုရည်ညွှန်းတာလဲအလုံးကျန်းတွေလုပ်ရလို့အလေးအပင်တွေကိုမှားရလို့ဟုတ်လားအရန်ဆင်းရဲတဲ့အလုပ်မျိုးတွေကိုလုပ်ရလို့ခန္ဓာကိုယ်ပင်ပန်းတာမျိုးကိုအဓိကရည်ညွှန်းတာမဟုတ်ဘူးဟုတ်လားတခါတလေလေလူကသူများရဲ့အမြင်မှာအလွန်စိတ်ကြနေရတယ်လို့ထင်ရပေမဲ့လို့တချို့ပင်ပန်းနေတဲ့လူတွေမရှိဘူးလားနောက်ကလည်းတိုင်းပေါ်မှာစိတ်နဲ့တိုင်းနေနေပဲဇောကျွေးပြန်နေရတဲ့အနေအထားမျိုးတွေမရှိဘူးလားရှိတယ်အဲ့ဒါဘာလို့လဲပင်ပန်းစေတဲ့စိတ်ကြီးဖြစ်နေလို့ဒုက္ခနာကြီးပင်ပန်းနေတာတဲ့ပြောရရင်စိတ်ကပင်ပန်းလို့ရှိရင်စိတ်ရဲ့မိယာဒီခန္ဓာကိုယ်ကြီးနဲ့ပင်ပန်းတာပဲစောစောကညင်သွန်းသောစိတ်နဲ့ပင်ပန်းသောခန္ဓာကိုယ်ဆိုတာဆက်ဆက်နေတယ်ဒီချာစဉ်းစားနော်စိတ်တွေကညင်သွန်းနေပြီမကြည်မသာဖြစ်နေပြီစိတ်တွေဆင်းရဲနေပြီဆိုရင်အဲ့ဒီစိတ်ရဲ့မိယာဒီယုတ်ခန္ဓာကြီးလည်းမဖြစ်တော့ပင်ပန်းနဲ့ပူလောင်နဲ့ဆင်းရဲတယ်ဟုတ်လားခါလေးချွေးတွေပြန်ပြီးတော့ပင်ပန်းနေတယ်နွမ်းနေတယ်ဘာလို့လဲစိတ်ကြောင့်မဟုတ်တော့သဘောပေါက်ရလားဒီစိတ်ဆိုတာကဒီခန္ဓာကိုယ်ကြီးကိုအမိပြုတ်ပြီးတော့ဖြစ်နေတယ်ပြီးတော့သူအမိပြုတ်နေတဲ့ဒီခန္ဓာကိုယ်ကြီးကိုပဲပြန်ပြီးတော့အကြီးအကျယ်လွှမ်းမိုးနေတယ်သဘောပေါက်ရလားဗျာနောက်စိတ်ရဲ့လွှမ်းမိုးမှုကဒီခန္ဓာကိုယ်ကြီးအပေါ်မှာအကြီးအကျယ်မရှိဘူးလားစိတ်ကြောင့်ဒီခန္ဓာကိုယ်ကအများကြီးအပြောင်းအလဲတွေဖြစ်နိုင်တယ်ဟုတ်လားစိတ်ထောင်းကိုကြီးစိတ်ပြုံကိုလူပြောကြတာမရှိဘူးလားစိတ်ကကြည်လင်လန်းဆန်းနေမယ်ဆိုရင်ခန္ဓာကိုယ်ကလည်းကြည်လင်လန်းဆန်းစိတ်ကညှဉ်းနှွမ်းနေတယ်ညှိုးငယ်နေတယ်ဆိုရင်ခန္ဓာကိုယ်ကြီးကလည်းညှဉ်းနှွမ်းနေတယ်ညှိုးငယ်နေတယ်အဲ့ဒါမြတ်စွာဘုရားကကိုယ်ခန္ဓာကိုယ်ကြီးကိုလည်းကိုယ်စစ်ဆေးဖို့လိုပါတယ်တဲ့ဟုတ်လားပင်ပန်းပန်းနွမ်းနွမ်းနေစင်းစင်းရဲရဲနေနေသလားဒါမှမဟုတ်ပင်ပန်းနွမ်းနေမှုရှိပဲနဲ့နေသလားလို့ဘာလို့မလို့စစ်ဆေးရတယ်အဲ့တော့ဆိုလိုတာကခန္ဓာကိုယ်ကြီးမပင်ပန်းအောင်ဒီစိတ်ကလေးကိုကြည်ကြည်လင်လင်လန်းလန်းဆန်းဆန်းလေးဖြစ်အောင်ကြိုးစားဖို့မလိုဘူးလားလိုတယ်အဲ့ဒါလေးကိုပြောတာအဲ့လိုဆိုရင်ဒီခန္ဓာကိုယ်ကြီးမပင်ပန်းအောင်တတောက်တတာလေးဖြစ်အောင်ကြည်ကြည်လင်လင်လန်းလန်းဆန်းဆန်းလေးဖြစ်အောင်ဒီစိတ်ကိုအည်တွေးရှိအောင်ကြိုးစားရမယ်ပေါ့စိတ်ကလေးကိုကြည်လင်လန်းဆန်းမှုရှိအောင်ကြိုးစားရမယ်ဘယ်လိုကြိုးစားရမှာလဲဆိုရင်တော့အထီရောက်ဆုံးနေ့ကတော့
ကိုယ်ခန္ဓာကိုယ်ကြီးရဲ့ပုံမှာကိုယ်တိုင်တတိဉာဏ်ပြီးတော့ထားတာဟုတ်လားဘာတွေဖြစ်နေလဲလို့သတိထားတာဘယ်လိုနေရာမျိုးမှာပဲရောက်ရောက်ဘယ်လိုအခြေမျိုးမှာပဲဖြစ်ဖြစ်ဘယ်လိုအနေအထားမျိုးမှာမဆိုကိုဘာဖြစ်နေတယ်လဲဆိုတာလေးကိုသတိထားရမယ်ဖြစ်နေတဲ့အတိုင်းလေးမှန်မှန်ကန်ကန်သိပြီးတော့နေရမယ်ဘာပဲဖြစ်ဖြစ်မှန်မှန်ကန်ကန်သိပြီးတော့နေလို့ရှိရင်ဒီစိတ်ကကြည်လင်လန်းဆန်းမှုရှိတယ်ဒါလက်တွေ့ကြိုးစားကြည့်မှသိနိုင်မယ်နော်ဒီကိစ္စမှဟုတ်လားဒါကြောင့်ဦးဇင်းတို့ပြေးတဲ့ဘောတော်ကောင်းတို့ဒီခန္ဓာရဲ့သဘာဝတွေရဲ့ပုံမှာသတိထားခြင်းအပြင်ဒီစိတ်ကိုကြည်လင်လန်းဆန်းမှုရှိအောင်လုပ်ပေးဖို့မလိုလားလိုတယ်ဒါကြောင့်ထိုင်နေရင်လည်းပဲထိုင်နေတဲ့အနေအထားလေးကိုမှန်မှန်ကန်ကန်သိနေရမယ်ခုထိုင်နေတဲ့အနေအထားလေးကိုသိကြည့်လို့မရဘူးလားရတယ်သွားနေရင်လည်းသွားနေတဲ့အနေအထားလေးကိုသိနေရမယ်အစကတည်းကမှာတော့ဦးဇင်းတို့ပြေးတဲ့ဘောတော်ကောင်းတို့သိနေတဲ့အချိန်မှာထိုင်နေတဲ့ဒီဘုဒ္ဓထိုင်နေတဲ့ပုံစံကြီးပဲစိတ်ထဲမှာထင်ရှားတယ်ပေါ့အဲ့ဒါကိုကိုကသိပါများလို့ရှိရင်အဲ့ဒါတော့မကတော့ဒီထိုင်နေတဲ့အနေအထားထဲမှာပရမတ္ထသဘာဝလို့ဆိုတဲ့ပူမှုသဘောအေးမှုသဘောမာမှုသဘောပြုတ်မှုသဘောလှုပ်ရှားတဲ့သဘောတွန်းကန်တဲ့သဘောလက်နဲ့ကိုင်ကြလို့မရတဲ့မျက်စိနဲ့ကြည့်လို့မမြင်ရတဲ့ဉာဏ်နဲ့သာနဲ့သိနိုင်တဲ့ရုပ်တို့ရဲ့သဘာဝတရားတွေကိုသိနိုင်တဲ့မြင်နိုင်တဲ့သတိထားခြင်းအဖြစ်ဟုတ်လားအဲ့ဒီလိုသတိထားနေမယ်ဆိုလို့ရှိရင်ဒီစိတ်ကစိတ်ကိုညှစ်အောင်လုပ်မဲ့ရာဂဒေါသမောဟတွေကအဲ့ဒီချိန်မှာဖြစ်ခွင့်မရဘူးဝင်လို့မရဘူးဒါကြောင့်စိတ်ကလေးကတတ်တာအေးချမ်းပေါ့ပါတယ်ဒါကြောင့်သတိထားခြင်းအဖြစ်ဒီစိတ်ကိုညှစ်နှွမ်းမှုမရှိအောင်ကြိုးစားရတယ်စိတ်ညစ်တယ်ဆိုတာရာဂဒေါသမောဟတို့ကြောင့်စိတ်ညစ်ရတာအဲ့ဒီရာဂဒေါသမောဟမလာအောင်လုပ်နိုင်ရင်ဒီစိတ်ညစ်အောင်မလားမညစ်တော့စိတ်မညစ်ဘူးစိတ်မစင်ရဲဘူးဆိုရင်ခန္ဓာကိုယ်ကြီးရောစင်ရဲမလားမစင်ရဲဘူးဒါနားလည်ဖို့လိုတယ်နော်အေးဒါကြောင့်ပြေတဲ့ဘုန်းတော်ကောင်းတို့ရှိခုမြောက်မြတ်စွာဘုရားစစ်ခိုင်းတဲ့စစ်ဆေးခိုင်းတဲ့အနေအထားလေးကစိတ်ဝင်စားကြတယ်လို့မကောင်းဘူးလားကောင်းတယ်စိတ်တွေကိုကြီးစစ်ဆေးခိုင်းတဲ့အနေအထားကနေပြီးတော့ရုပ်ခန္ဓာကိုယ်ကြီးကိုတစ်လက်ပြောင်းပြီးတော့စစ်ဆေးခိုင်းတဲ့အခန္ဓာကိုယ်ကြီးပင်ပန်းနေလားမပင်ပန်းဘူးလားစစ်ဆေးဟုတ်လားမျက်နှာလေးကြည့်ကိုမျက်နှာကိုစိတ်နဲ့ပြန်ကြည့်ညာသွားဖြင့်မျက်မှောင်ကြီးကျုံနေတယ်မိကြိုကြီးတင်းနေတယ်တင်းနေတာပဲများတယ်ဒီကိုယ်လုံးကြည့်လိုက်ရင်တင်းနေတာပဲများတယ်ဘာလို့တင်းနေတာဖြစ်ခြင်းတဲ့စိတ်တွေနဲ့ဖြစ်ခြင်းတဲ့စိတ်တွေများလာတော့ဖြစ်မှဖြစ်ပါမလားဆိုတဲ့စိုးရိမ်မှုတွေနဲ့အဲ့ဒီလိုလောဘဒေါသတွေနဲ့နေနေတာဆိုခန္ဓာကိုယ်ရက်မှဖြစ်လို့တင်းနေတော့မချမ်းသာတော့သဘောပေါက်ရလားအေးဒါကြောင့်ပြတဲ့ဘုရားတော်တို့ဒီစိတ်ကလေးကိုအစစ်အမ်းမြင့်မအောင်ကြည်လင်အောင်အေးချမ်းအောင်လေ့ကျင့်ပေးဖို့မလိုဘူးလားအဲ့လိုလေ့ကျင့်မှလည်းလေ့ကျင့်ရမှာတတိနဲ့လေ့ကျင့်ရမှာတတိထားတဲ့ဒီကိုပဲကြိုးစားရမှာစာလို့ပြီးလို့ပြောမယ်ဆိုတော့တတိပဋ္ဌာန်ဘာဝနာကိုပွားများပြီးတော့ကြိုးစားရမှာကိုယ်ခန္ဓာမှာဘာပဲဖြစ်နေမှန်မှန်ကန်ကန်သိနေတဲ့အလေ့ကျင့်ကောင်းကိုဝေးမြူရမှာအဲ့လိုဆိုရင်ဒီစိတ်ဟာဇာကဒေါသမောဟဖြစ်ခွင့်မရဖြစ်ရတဲ့အတွက်ကြောင့်ကြည်လင်လန်းဆန်းမှုရှိနိုင်မလားရှိနိုင်တယ်ဒါကိုရှိခုမြောက်စဉ်းစားစစ်ဆေးရမယ့်အချက်ပေါ့ဟုတ်လားနောက်ဦးဇင်းတို့ကိုမြောက်ကိုယ်စိတ်ကိုဘယ်လိုစစ်ဆေးမလဲဒီနည်းလမ်းလေးကိုမြတ်စွာဘုရားဘယ်လိုသင်ထားတော့ကောတိဇောနုခောဗုလံဝိရာမိအာရထဝိရိယောနုခောဗုလံဝိရာမိကောတိဇဆိုသောစကားလုံးအာရထဝိရိယဆိုသောစကားလုံးဒီလိုတိတ်ပြီးတော့နားထဲမှာစိမ့်နေလို့ထင်ပါကောတိဇဆိုတာပြင်းကြီးခြင်းအာရထဝိရိယဆိုတာကြိုးစားအထုတ်ခြင်းငါသည်ပြင်းပြင်းကြီးနေနေတာများလားဒါမှမဟုတ်ကြိုးစားအထုတ်ပြီးတော့နေတာများလားလို့ကိုယ်စိတ်ကိုစစ်ဆေးရမယ်ဒီနေ့မှာဦးဇင်းတို့ပြည်တဲ့ဘောတော်တော်တို့ကြိုးစားအထုတ်တယ်ဆိုတာဘလို့ကြိုးစားအထုတ်ခြင်းကိုရည်ညွှန်းတာတော့ဒါနားလည်ဖို့လိုတယ်နော်ဘာတမိုးမှမရှိတဲ့ကြိုးစားအထုတ်မှုတွေကိုဒီနေရာမှာရည်ညွှန်းတာမဟုတ်ကြိုးစားအထုတ်မှုဆိုတဲ့ဝိရိယကလည်းပဲကြိုးစားအထုတ်မှုဝိရိယတိုင်းတန်ဖိုးရှိတာမဟုတ်ကြိုးစားအထုတ်မှုဝိရိယတိုင်းမျက်နှိုးလိုက်တာမဟုတ်သူများအသက်သက်တဲ့ကိစ္စတွေမှာဝိရိယပါဘူးလားမဟုတ်တာလို့တဲ့ကိစ္စတွေမှာကြိုးစားတာမရှိဘူးလားအရှိတာဘောတချို့အများကြီးစဉ်းစားတယ်ဒီဉာဏ်နဲ့ထွက်အောင်ကိုအများကြီးစဉ်းစားဟုတ်လားပြီးရင်အများကြီးတိုင်းတိုင်းဆွေးနွေးပြီးတော့မဟုတ်တာလို့ဖြစ်ဖို့အတွက်ကိုအများကြီးကြိုးစားတာမရှိဘူးလားအဲ့ဒီလိုကြိုးစားတဲ့ဝိရိယမျိုးကိုဘာလို့ပြောလဲမိစ္ဆာဝါယမမှားရွံ့တဲ့အာထုတ်ဖို့ဒါဘာတန်ဖိုးမှမရှိတဲ့တန်ဖိုးမရှိတဲ့အပြင်အလွန်တရာဆိုးသွမ်းတဲ့ကြိုးစားအထုတ်မှုမျိုးကိုဆင်းရမယ်ဆင်းရဲခြင်းကိုကိုယ်တိုင်လက်အောင်တိုးနေတာအဲ့ဒီဝိရိယတော့ပေါ့ရလားခုကြိုးစားအထုတ်တယ်ဆိုတာအဲ့ဒီကြိုးစားအထုတ်မှုချင်းကိုဆိုလိုတာမဟုတ်ဘယ်လိုကြိုးစားအထုတ်မှုမျိုးကိုပြောတာလို့
တမ္မာဝါယမဆိုသောမှန်ကန်တဲ့မြင့်မြတ်တဲ့ကြိုးစားအထောက်ကိုပြောတာမှန်ကန်မြင့်မြတ်တဲ့ကြိုးစားအထောက်မှုဆိုတာဘာလဲမကောင်းတာတွေမဖြစ်အောင်ကြိုးစားတာကိုပြောတာကောင်းတာတွေဖြစ်အောင်ကြိုးစားတာကိုပြောတာနှစ်ချက်ဒါဥစဉ်ကအတူချုပ်ပြီးတော့လူရင်းလေးတွေကိုပဲပြောတာပါဟုတ်လားအကျေချင်းပြောမယ်ဆိုရင်တော့ကြည်ကြည်ဖြစ်တဲ့အကုသိုလ်တရားတွေကိုပယ်ရှားနိုင်ဖို့ကြိုးစားခြင်းမဖြစ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ကြိုးစားခြင်းအကုသိုလ်နဲ့ပတ်သက်ပြီးတော့နှစ်ချက်ဟုတ်လားမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်ကြိုးစားခြင်းဖြစ်ပြီးသားကုသိုလ်တရားတွေကိုတွတ်တက်ခံအောင်ကြိုးစားခြင်းဆိုကုသိုလ်နဲ့ပတ်သက်ပြီးတော့နှစ်ချက်ဒါကိုတမ္ပပဒဒုဏဝိရိယလို့ခေါ်ဘူးလားနော်အဲ့ဒါကိုအရင်လိုတူရစုပြောမယ်ဆိုရင်မကောင်းတာတွေမဖြစ်အောင်ကြိုးစားခြင်းကောင်းတာတွေဖြစ်အောင်ကြိုးစားခြင်းအကုသိုလ်မဖြစ်အောင်ကြိုးစားတာကုသိုလ်ဖြစ်အောင်ကြိုးစားတာဒီကြိုးစားမှုမျိုးကိုသာလေတန်ဖိုးရှိတဲ့မြင့်မြတ်တဲ့ကြိုးစားအထောက်ဖို့လို့ဆိုရတာအဲ့ဒီလိုကြိုးစားအထောက်မှုတွေနဲ့ငါနေသလားဓမ္မမဟုတ်အဲ့ဒီလိုမြင့်မြတ်တဲ့ကြိုးစားအထောက်မှုမရှိဘဲနဲ့ဘဝမှာဖြစ်တယ်လို့ပဲနေနေတာများလားဒီလိုစဉ်းစားတာညာတော့ချင်းဒီကရမလို့စီတို့တွေကအဲ့ဒီမြင့်မြတ်တဲ့ကြိုးစားအထောက်မှုကဘဝမှာအလုံးဖြစ်နေတယ်ဘယ်လိုပဲနေကြလို့ဆိုတော့ဖြစ်တယ်လို့ပဲနေနေတာဟုတ်လားရှားမယ်ပွေမယ်ရမယ်သုံးမယ်ဆွေးမယ်စားမယ်တောက်မယ်သွားမယ်လာမယ်ဟုတ်လားဒီလိုနဲ့ပဲအခြေအနေကပိုပိုပဲပဲနဲ့ကိုယ်အသက်တွေကအလိုလိုကြီးဟုတ်လားအသက်တာကြီးပြီးတော့အတိညာပညာတွေကိုတော့အချိန်ကမစည်းတာပဲခင်ဗျာဘာလို့အချိန်မစည်းတာမှန်ကန်တဲ့မြင့်မြတ်တဲ့ကြိုးစားအထောက်ဖို့မရှိလို့ဟုတ်ရဲ့လားဒါကြောင့်ပြတဲ့ဘောတော်ကောင်းတော့မှန်ကန်မြင့်မြတ်တဲ့ကြိုးစားအထောက်ဖို့ကိုကြိုးစားဖို့မလိုဘူးလားလိုတယ်မှန်ကန်မြင့်မြတ်တဲ့ကြိုးစားအထောက်ဖို့တော့မပြောတာအကုသိုလ်မဖြစ်အောင်ကြိုးစားတာကုသိုလ်ဖြစ်အောင်ကြိုးစားတာအဲ့ဒီအကုသိုလ်မဖြစ်အောင်ကုသိုလ်ဖြစ်အောင်ကြိုးစားတယ်ဆိုတာလေသောသောကပြောခဲ့တဲ့တတိထားတဲ့နည်းနဲ့ကြိုးစားရတာပါပဲခန္ဓာကိုယ်မှာထင်ရှားဖြစ်နေတဲ့သဘာဝတရားတွေရဲ့ပုံမှာတတိထားနေခြင်းအဖြစ်ဒါအကုသိုလ်မဖြစ်အောင်ကြိုးစားနေရရောက်တယ်ကုသိုလ်ဖြစ်အောင်ကြိုးစားနေရရောက်တယ်တစ်ချက်ခုတ်တစ်ချက်ပြတ်တတိထားခြင်းအဖြစ်အကုသိုလ်ကိုမလာအောင်တားပြီးသားဖြစ်တယ်ကုသိုလ်တွေဝင်ရောက်လာအောင်ခေါ်လိုက်ပြီးသားဖြစ်တယ်တတိယဆိုရင်တတိနော်တကယ်ကြီးမှများဟုတ်လားဒါကြောင့်ဒီခန္ဓာမှာသိထားပြီးတော့နေတဲ့အလေးကျင့်မှုပြုစုပြောထောင်နေခြင်းဒီပင်နဲ့မှန်ကန်မြင့်မြတ်တဲ့ကြိုးစားအထောက်မှုလို့မဆိုနိုင်ဘူးလားအဲ့ဒီကြိုးစားအထောက်မှုနဲ့ငါနေတာများလားဒါမှမဟုတ်အဲ့ဒီကြိုးစားအထောက်မှုမရှိဘဲနဲ့မေပေရောရောပေါ်ပေါ်ဆဆဖြစ်တယ်လို့ပြင်းမှုပြင်းရနဲ့နေနေတာများလားဘာလို့အောင်လို့စစ်စီရတယ်အဲ့ဒါတွဲရှိသွားကိုယ်တည်းရှိသွားတာဒါလက်တွေ့အသုံးချဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဒီကဘာလို့ဒီလိုတွေနာယူကြည့်နေကြတာဟုတ်လားနားထောင်ကောင်းအောင်ဆိုတဲ့စိတ်နဲ့နားထောင်နေကြတာမဟုတ်ဘူးနော်ဘဝမှာတခေတ်အသုံးတဲ့တဲ့နည်းတွေကိုတံပိုးထားပြီးတော့မှတ်သားနေကြတာဟုတ်ရဲ့လားအဲ့ဒါဦးဇင်းတို့10ခုမြောက်တဲ့ဆက်သွားမှာဟုတ်လား10ခုမြောက်မြတ်စွာဘုရားဘာသင်ကြားပေးတာဟုတ်တမာဟိတောဒုက္ခဘုလံဝိရာမိအတမဟိတောဒုက္ခဘုလံဝိရာမိအာဟာတိတမာဟိတောဒုက္ခတည်ငြိမ်သောတမာတိရှိသည်ဟုတ်တော်ဖြစ်ဘုလံကျင့်ပါများစွာဝိရာမိကိုနေနေအလုံးအတမဟိတောတည်ငြိမ်သောတမာတိမရှိဘဲနဲ့ဘုလံကျင့်ပါများစွာဝိရာမိကိုနေနေတယ်လို့တဲ့ငါရှိသေးမှာတမာတိရှိပြီးတော့နေနေတာများသလားဒါမှမဟုတ်တမာတိမရှိဘဲနဲ့နေနေတာများလားစဉ်းစားရတယ်စစ်ဆေးရမယ်ဒီနေ့မှာပြတဲ့ဘောတော်တမာတိဆိုတဲ့စကားလုံးလေးလူတိုင်းရိုးနေအောင်ကြားဖို့နော်ဒီမှာတော့မြတ်စွာဘုရားကတမာဟိတစိတ်ဒီလိုသုံးတယ်တမာတိကိုပြောတာပါပဲတမာတိဆိုတာကလည်းတည်ငြိမ်တဲ့စိတ်ဟုတ်လားဒီကရမတို့တို့ရဲ့တာမာစိတ်တွေကမတည်ငြိမ်ဘူးနော်မြင်တဲ့နောက်သွားတယ်ကြားတဲ့နောက်သွားတယ်တွေးချင်ရတယ်တွေးတယ်စိတ်တွေကပြန့်ကျဲတယ်အာယုံမျိုးစုံရဲ့ပုံမှာစိတ်တွေကမဖြစ်နေတော့ပြန့်ကျဲတယ်တခုတည်းသောအာယုံမှာမြင့်မြတ်တည်ငြိမ်နေတယ်ဆိုတာအလုံးမနေဘူးလားစိတ်ကပြန့်ကျဲနေတယ်တည်ငြိမ်မှုမရှိဘူးစုစည်းမှုမရှိဘူးစုစည်းလို့မရဘူးဆိုရင်ဒီစိတ်ကအစွမ်းတတ္တိအလွန်နေတယ်စိတ်ကတည်ငြိမ်မှုများမှစုစည်းမှုရှိမှအစွမ်းတတ္တိရှိတာဆိုရပါစို့ဘုရားတို့ပြတဲ့ဘောတော်လို့အခုမနေ့လဲလာပြီဆိုရင်နော်9နာရီ10နာရီလောက်ရောက်ရင်နေရောင်ကြီးတွေအကုန်လုံးဖြာချလာတယ်တိတ်ပြီးတော့ပူတယ်လို့မထင်ရသေးဘူးပေါ့နော်ပြန်ကျဲနေတာနေရောင်ကြီးကအဲ့ဒီနေရောင်ကြီးကိုအားကောင်းတဲ့ပံမလို့နဲ့စုပေးတယ်တိတ်မများဘူးတော့ဒီလက်ဝါးလောက်ရှိတဲ့ပံမလို့လေးထဲမှာကြားတယ်ပြန့်နေတဲ့နေရောင်ကြီးလေးကိုပံမလို့နဲ့စုပေးလိုက်တယ်လက်ဝါးလောက်အနေထားလေးမှာရှိတဲ့အလင်းရောင်လေးကိုပဲစုလိုက်တယ်စုလိုက်တော့ဦးဇင်းတို့ဘယ်တော့ရှိတော့လင်းတိန်တဲ့အလင်းရောင်လေးမရဘူးလားအောင်ပါအဲ့ဒါကြတော့
တေရချောက်လေးတွေစက်ကူလေးတွေပုံများချလိုက်ဆိုရင်မီးတောင်မလာဘူးလားဟုတ်တယ်ပြန့်ကျဲနေတဲ့နေရောင်မှာစွန့်ရည်တတိကဘယ်လိုရှိလဲစုစည်းနေတဲ့နေရောင်ကြီးမှာစွန့်ရည်တတိကဘယ်လိုရှိလဲဆိုတော့သင်ရှားဘူးလားဒါဥမာပေးတာအဲ့လိုပဲဒကာမတို့ရဲ့စိတ်ကပြန့်ကျဲနေတယ်ဆိုရင်စွန့်ရည်တတိနည်းတယ်စုစည်းမိနေတယ်စုဆိုင်လို့ရှိတယ်ဆိုရင်စွန့်ရည်တတိကြီးလာအဲ့စွန့်ရည်တတိကဘာလဲဆိုတော့သိနိုင်မြင်နိုင်တဲ့ဉာဏ်ကိုဖြစ်ပေါ်နေတဲ့စွန့်ရည်တတိကိုပြောတာဟုတ်လားဒါကြောင့်မြတ်စွာဘုရားကတမဟိတောဘိကဝေဘိက္ခုယထာဘုရားမဇာနာတိရဟန်းတို့တဲ့တည်ငြိမ်တဲ့တမာတိရှိတဲ့ပုဂ္ဂိုလ်ဟာမှန်မှန်ကန်ကန်သိနိုင်တယ်လို့ဘယ်လိုဟောတည်ငြိမ်တဲ့စိတ်ရှိရဲ့မှန်မှန်ကန်ကန်သိနိုင်တယ်တဲ့မှန်မှန်ကန်ကန်သိတယ်ဆိုတာသစ္စာလေးပါးကိုသိတာကိုပြောတာဘဝခန္ဓာဆင်းရဲတယ်လို့သူမှန်မှန်ကန်ကန်သိနိုင်တယ်သိတည်ငြိမ်လို့ရှိရဲ့လောဘသည်ဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တယ်လို့ဒုတိယသမုဒယသစ္စာကိုစိတ်တည်ငြိမ်တဲ့ပုဂ္ဂိုလ်ကမှန်မှန်ကန်ကန်သိနိုင်တယ်နော်လောဘချုပ်ခြင်းသည်ဒုက္ခချုပ်ခြင်းနိဗ္ဗာန်ဖြစ်တယ်လို့စိတ်တည်ငြိမ်တဲ့ပုဂ္ဂိုလ်ကမှန်မှန်ကန်ကန်និရောဓသစ္စာကိုသိနိုင်တယ်ဟုတ်လားမဂ္ဂင်၈ပါးသည်ဒုက္ခချုပ်ရာနိဗ္ဗာန်သို့ရောက်ကြောင်းအကျင့်ဖြစ်တယ်လို့စိတ်တည်ငြိမ်တဲ့ပုဂ္ဂိုလ်ကမှန်မှန်ကန်ကန်သိနိုင်တယ်မှန်မှန်ကန်ကန်သိတယ်ဆိုတာအဲ့ဒါကိုပြောတာဟုတ်လားဒါစိတ်တည်ငြိမ်မှုရှိရင်တော့မှန်မှန်ကန်ကန်မသိနိုင်ဘူးဆိုတဲ့အဓိပ္ပာယ်ကအလိုလိုတက်ရောက်မသွားဘူးလားတက်ရောက်သွားတယ်နော်တည်ငြိမ်တဲ့စိတ်မရှိရင်ဘဝကိုဆင်းရဲတယ်လို့လည်းမသိတော့ဘူးဟုတ်လားလောဘကိုဒုက္ခဖြစ်ခြင်းရဲ့အကြောင်းကိုလည်းမသိတော့ဘူးလောဘချုပ်မှဒုက္ခချုပ်မယ်ဆိုတာလည်းမသိတော့ဘူးမဂ္ဂင်၈ပါးဟာဒုက္ခငြိမ်းချမ်းအကျဉ်းလမ်းကောင်းဖြစ်တယ်လို့လည်းမသိတော့ဘူးမှန်တရားတွေနဲ့ဝေးသွားတာဒါကြောင့်ကိုယ့်ရဲ့စိတ်ကလေးကိုတည်ငြိမ်မှုရှိအောင်ကြိုးစားဖို့လိုဘူးလားလိုတယ်နောက်တစ်ချို့ကတမာတိကိုသိပြီးတော့တန်ဖိုးမရှိတယ်လို့ပြောကြဆိုကြတာတွေရှိတယ်ဒါကတော့အလွန်ဝင်လေးတဲ့စကားတွေပါဟုတ်လားဒီကနေ့ခေတ်မှာသာသနာနောက်ပိုင်းမှာတမာတိကိုသိပြီးတော့မလိုသလိုမျိုးပြောကြတာတွေရှိတယ်လိုတာပေါ့ဗျာဒုက္ခនិရောဓဂမိနိပရိက္ခာလို့ဆိုတဲ့ဒုက္ခချုပ်ငြိမ်းရာကိုဆက်ရောက်စေတဲ့မဂ္ဂင်၈ပါးအကျင့်မြတ်လမ်းစဉ်မှာတမာတိရဲ့အခန်းကဏ္ဍအကြီးကြီးရှိဘူးလားတမာဝါယမတမာတတိတမာသမာဓိဆိုတမာတိမဂ္ဂင်၃ပါးပါတယ်နော်သီလသမာဓိပညာဆိုပြီးတော့သူတော်ကောင်းတရား၃မျိုးနဲ့ဖွဲ့စည်းထားတာမဂ္ဂင်၈ပါးဆိုတာဟုတ်လားပညာမဂ္ဂင်၂ပါးသမာဓိသမာသင်္ကပ္ပအမြင်မှန်အတွေးမှန်ဟုတ်လားသမာဝါယမသမာဝါစာသမာကမ္မန္တသမာအာဇီဝအပြောမှအလုပ်မှအသက်မွေးမှသီလမဂ္ဂင်၃ပါးဟုတ်လားသမာဝါယမသမာဓိသမာသမာဓိသမာဓိမဂ္ဂင်၃ပါးသီလသမာဓိပညာဆိုတော့ဖွဲ့စည်းထားရှိဘူးလားဒီနိဗ္ဗာန်ကိုရောက်စေတဲ့ဒုက္ခငြိမ်းစေတဲ့ဒီလမ်းမှာအင်္ဂါ၈ပါးရှိတယ်အစိတ်အပိုင်း၈ခုရှိတယ်အစိတ်အပိုင်း၈ခုပြည့်စုံမှဒီလမ်းကိုပြည့်စုံတယ်လို့ဆိုရတာနော်ဒါကြောင့်တမာတိကိုထည့်မတွက်လို့ရမလားမရဘူးအခုမြတ်စွာဘုရားကအဲ့ဒီတန်ဖိုးကြီးတဲ့တမာတိရှိပြီးတော့နေတာများလားမရှိဘဲနဲ့နေတာများလားလို့ကိုယ်စိတ်ကိုမတော့တော့စစ်ဆေးရမယ်။အဲစစ်ဆေးရမယ်တွေ့ပဲတွေ့တော့ဆယ်တွေအဲ့ဒါလို့စစ်ဆေးလိုက်လို့ပြန်မပြောတော့ဘူးနော်ဒီအတွဲဆယ်တဲ့ဟုတ်လားအဲ့ဒါလို့ကိုယ်စိတ်ကိုစစ်ဆေးလိုက်လို့တကယ်လို့ပြန်မကောင်းတာတွေဖြစ်နေတာများမယ်လို့တွေ့ခဲ့မယ်ဆိုရင်ဘာဆက်လုပ်မလဲကောင်းတာတွေများတယ်လို့တွေ့ခဲ့မယ်ဆိုရင်ဘာဆက်လုပ်မလဲဆက်လုပ်ရမယ်ဒီလံမြတ်စွာဘုရားဆက်ပြီးတော့သင်ပေးတယ်နော်ကိုယ်စိတ်ကိုစစ်ဆေးလိုက်တော့မကောင်းတာတွေဖြစ်များတယ်လို့ပြန်တွေ့ခဲ့မယ်ဆိုရင်ညာသောဖြစ်တယ်ပဲအဲ့ဒီဖြေပဲရရမှာပါတကယ်မတို့ကျွန်တော်ကုလို့ရှင်နေမှာဟုတ်လားစိတ်ကမကောင်းတာတွေပဲဖြစ်ကြတာမများဘူးလားခုနက10နည်းနဲ့စစ်ဆေးလိုက်ရင်မကောင်းတာပဲအဖြစ်များတယ်နော်အဲ့ဒါမကောင်းတာအဖြစ်များတယ်လို့အတွေ့များလို့ရှိရင်အလို့ရမလဲဆိုတော့အဲ့ဒီမကောင်းမှုကိုဖယ်ရှားနိုင်အောင်ကြိုးစားရတယ်မှန်ကြည့်လိုက်လို့မှန်ထဲမှာမျက်ဝတ်တွေကတ်နေတယ်ဒါမှမဟုတ်ပါးပေါ်မှာဥမဲတွေပေးနေတယ်အဲ့လိုမျိုးတွေ့မယ်ဆိုရင်ပေးတယ်လို့မလုပ်ကြတုတ်ပြမှာပေါ့ဖဲပြမှာပေါ့မျက်ထောက်မှာမျက်စိထောက်မှာမျက်ဝတ်ကြီးများကတ်နေတာတွေ့မယ်ဆိုရင်ဘာလုပ်မလို့ဖဲပြမှာဖယ်ဖို့အတွက်ချင်းဒီပါလိမ့်မဲ့စောင်းမလားတောက်လျှောက်ဆောင်ပေးမှာနော်မျက်နှာကိုတော့အယံတန့်ရှင်းစေခြင်းနဲ့ဟုတ်လားမျက်နှာကိုတော့အယံတန့်ရှင်းစေခြင်းနဲ့လူမြင်ခွင့်ဆိုပြီးတော့တန့်ရှင်းစေခြင်းလားဟုတ်လားဒါပေမဲ့ကိုယ့်ရဲ့စိတ်ကိုတော့ကိုယ်ဘယ်လောက်တန့်ရှင်းစေခြင်းလဲဆိုတာလေကိုမေခွန်းထုတ်ဖို့မလိုဘူးလားမြတ်စွာဘုရားကိုယ်စိတ်ထဲမှာစောစောကပြောခဲ့တယ်မကောင်းတာတွေမတန့်ရှင်းတာတွေတွေ့ရင်အဲ့ဒါလိုမှန်ကြည့်တဲ့ပုဂ္ဂိုလ်မတန့်ရှင်းတာတွေ့လို့ဖဲတယ်လို့သူလည်းပဲမလုပ်အောင်ဖဲရမယ်ဖဲဖို့ကြိုးစားတဲ့နေရာမှာဘယ်လောက်ထိပြင်းထန်တဲ့ဝိရိယနဲ့ဖဲရမလဲအာဒိဋ္ဌတိလောဝါအာဒိဋ္ဌသေလောဝါခေါင်းကစံပင်ကိုလောင်းတဲ့မီးကိုငြိမ့်သက်တဲ့ဝိရိယမျိုး
ကိုဝတ်ထားတဲ့အဝတ်အင်ကြီးမစိုးတပင်ကိုလောင်တဲ့မီးကိုငြိမ့်သက်တဲ့ဝရိယမျိုးနဲ့အဲ့ဒီမကောင်းမှုကိုဖေရှားနိုင်ဖို့ကြိုးစားရတယ်ဒီဥမာကတော့ဒကာဓမ္မတို့အရှင်တို့အနေထားနဲ့တွေ့ကြည့်မယ်ဆိုရင်အလွန်မြင့်မားတယ်လို့ဆိုရမယ်နော်ကောင်းကဆံပင်ကိုမတော်လို့များမီးလောင်တယ်မလောင်တော့ပြောနိုင်ဘူးဒီခေတ်စပင်တွေကောင်းရင်းနဲ့လောင်နိုင်တယ်ဟုတ်လားဝတ်ထားတဲ့အင်ကြီးအဝတ်တပင်ကိုလောင်တဲ့မီးမတော်လို့များလောင်ကြည့်စိတ်ကူးလေးနဲ့ကျန်တဲ့အလုပ်တွေဘလောက်ပဲအရေးကြီးပါလေပြောအဲ့ဒီအချိန်မှာတော့အဲ့ဒီမီးကိုငြိမ့်သက်ဖို့တော့အရေးကြီးတဲ့အလုပ်ရှိမလားမရှိဘယ်လို့ဘလောက်အရေးကြီးပါလဲပဲပြောကောင်းမီးလောင်ပြီးအဝတ်မီးလောင်ပြီးဆိုရင်အဲ့ဒီငြိမ်းဖို့အဲ့ဒီမီးကိုငြိမ်းဖို့ကအရေးမကြီးဘူးလားအဲ့ဒါအရေးကြီးဆုံးပဲဟုတ်တယ်မို့လားအဲ့ဒါလိုပဲအကုသိုလ်တွေဖြစ်နေတာကိုတွေ့မယ်ဆိုရင်အဲ့ဒီအကုသိုလ်ကိုဖယ်ရှားဖို့ဒီအရေးအကြီးဆုံးပဲဆိုတဲ့စိတ်မျိုးမွေးရမယ်ခက်တာကလည်းဘာလို့ဦးဇင်းတို့တွေမှာဒါဦးဇင်းတို့လည်းဒီတိုင်းပါပဲအဲ့ဒီလောက်ထိထက်သန်တဲ့စိတ်ကမရှိဒီမကောင်းမှုအကုသိုလ်နဲ့နေရတာကိုသိပြီးတော့ထိကြိုက်တယ်လို့မထင်ဘူးပေါ့နော်ဒါကြီးကိုသိကြောက်เสียလို့စိတ်ထဲမှာလေးလေးနက်နက်ကြီးသဘောမပေါက်ဒါကြောင့်ဒီအကုသိုလ်တွေနဲ့ပဲနေကြတာဟုတ်လားဒါကြောင့်ကိုယ်စိတ်ကိုစစ်ဆေးလိုက်လို့အကုသိုလ်တွေဖြစ်နေတာများတယ်လို့ဒီအဖြေရလို့ဆိုရင်အဲ့ဒါကိုဖယ်ရှားဖို့လည်းမလုပ်လို့ကြိုးစားရတယ်ကောင်းမှလောင်နေတဲ့မိကိုငြိမ်းသက်တဲ့ဝိရိယမျိုးနဲ့ဝတ်ထားတဲ့ဝိအင်ကြီးကိုလောင်တဲ့မိကိုငြိမ်းသက်တဲ့ဝိရိယမျိုးနဲ့ကြိုးစားရမယ်ပြောကြိုးစားတော့ဘယ်လိုကြိုးစားမှာလဲစောစောကပြောခဲ့ပြီဦးဇင်းလူရင်းလေးတွေကြီးပဲပြောနေတယ်အကုသိုလ်ကိုဖယ်ရှားဖို့လို့ကြိုးစားမှာတတိထားတဲ့နည်းနဲ့ပဲကြိုးစားရမှာဒီခန္ဓာမှာဖြစ်နေတာကိုတတိထားယူလေးဘာဖြစ်နေလဲဆိုတော့ဒလဇက်သိနေအောင်ကြိုးစားဒလဇက်သိနေအောင်ကြိုးစားတိုင်းနေလည်းသိနေတယ်ဟောနေလည်းသိနေတယ်ဘာလုပ်နေသိနေအောင်ကြိုးစားအဲ့လိုဆိုရင်ဒီခန္ဓာရဲ့သဘောတရားတွေကိုနားလည်တဲ့ဉာဏ်ပညာတွေတဖြည်းဖြည်းမြင်မှလာမယ်ဒီခန္ဓာမှာဘာဖြစ်လို့မှမတည်မြဲပါလားဆိုတဲ့အိဋ္ဌသဘောတွေကိုသိလာနိုင်တယ်မြင်လာနိုင်တယ်ဟုတ်လားဒီလိုသိလာမြင်လာမယ်ဆိုရင်ဒါဝိပဿနာဉာဏ်ရတယ်မဆိုဘူးလားဆိုရင်တော့ဒါအရက်သုံးစကလုံးလေးတွေနဲ့ဦးဇင်းတို့အယိုးဆုံးဖြစ်အောင်ပြောနေတာပါဟုတ်ရဲ့လားဒီခန္ဓာကိုယ်ရဲ့အပေါ်မှာဘာပဲဖြစ်ဖြစ်တတိတာထားနေပါတတိထားနေရင်မှန်မှန်ကန်ကန်သိတဲ့ဉာဏ်ပညာဆိုတာဖြစ်ထွန်းလာပဲအဲ့ဒီဉာဏ်ပညာတွေရှင်းကျက်လာရင်သစ္စာလေးပါးကိုသိတဲ့မဲ့ဉာဏ်ပညာဆိုတာကိုတော့ရှားနိုင်တယ်တကယ်လို့များသောတပ္ပတိမဲ့ဉာဏ်ပညာကိုရမယ်ဆိုရင်ဒီယုတ်တခန္ဓာကိုငါလို့ထင်တဲ့တက္ကာယဒိဋ္ဌိယတနာမြတ်သုံးပါးရဲ့ပုံမှာနော်တန်တရားတွေဖြစ်နေတဲ့ဆိုတဲ့ဝိသိကိစ္စဒီယုတ်မြတ်တဲ့အကုသိုလ်တရားတွေလုံးဝပျောက်သွားတယ်နောက်ဘယ်တော့မှဖြတ်ပြီးတော့ဖြစ်တော့တဏှာတရားလုံးကလုခဲ့တဲ့အကုသိုလ်တွေကအပေကျပြီးအထိယုံရင်ကြမ်းတဲ့အကုသိုလ်တွေကိုလည်းတစ်ခါတည်းပယ်ရှားပြီးသားဖြစ်သွားမယ်ဟုတ်လားနောက်မှလည်းအပေကျတော့ပြီးအထိဆိုးရတဲ့အကုသိုလ်ကဘယ်တော့ခါကာလမှမပြုလို့ဖြစ်တော့သောတပတိမဉ္ဇဉ်ပူညာကိုသာရခဲ့မယ်ဆိုရင်ဟုတ်လားအဲ့ဒီသောတပတိမဉ္ဇဉ်ပူညာကိုရခြင်းနဲ့ဆိုရင်ဝိပဿနာဉာဏ်ကိုရှင်းအောင်ပွားရတယ်ဝိပဿနာဉာဏ်ကိုရှင်းချက်အောင်ပွားခြင်းနဲ့ဆိုရင်လည်းဘာလို့ရမလဲတတိထားရမယ်နော်တတိမထားဘဲနဲ့ဉာဏ်ပညာဆိုတာမရနိုင်ဘူးနော်ဒါကြောင့်ဦးဇင်းတို့ပြေတဲ့ဘောတော်တို့ဝင်လေထွက်လေကိုမှတ်တယ်ဆိုတဲ့ကိစ္စမှာစဉ်းစားကြည့်ဝင်လေဝင်တိုင်းဒီတိုင်းဒီထွက်လေထွက်တိုင်းဒီတိုင်းဒီနာလီပြထိရအရကလေးမှာစိတ်ဆက်ပြီးတော့ထိတဲ့သဘောကိုဒလဇက်သိအောင်ကြိုးစားကြတာမရှိဘူးလားရှိတယ်အဲ့ဒါဘာလို့တာတော့မေးရင်တတိထားတဲ့လုပ်ငန်းစဉ်ကိုပြုစုကြိုးထောင်နေတာတတိထားနေတာဟုတ်လားဒီခန္ဓာရဲ့အစိတ်အပိုင်းတစ်ခုလို့ဆိုရမယ်အာနာပါနဝင်သက်ထွက်တဲ့ရဲ့ပုံမှာသိထားနေတာနောက်တတိရှိပြီးတော့ဝင်မယ်တတိရှိပြီးတော့ထွက်မယ်တတိမရှိဘဲနဲ့ဝင်မသွားစေရဘူးတတိမရှိဘဲနဲ့ထွက်မသွားစေရဘူးဆိုပြီးတော့ဝင်တိုင်းထွက်တိုင်းသိရှိအောင်ကြိုးစားတာအဲ့ဒါလို့ဆိုရင်ဒီဝင်လေထွက်တဲ့ရဲ့သဘာဝတရှိရှိနဲ့နားလည်လာတယ်ဝင်လေထွက်တဲ့ရဲ့သဘာဝကိုနားလည်လာရင်ဆက်ဆက်နေတဲ့ဒီခန္ဓာကိုယ်ကြီးတစ်ခုလုံးရဲ့သဘာဝကိုပါနားလည်သွားမယ်သဘောပေါက်ရလားအေးဒါကြောင့်ပြည့်တဲ့ဘောတော်တရားအထုတ်တယ်ဆိုတာဘာလို့တာလို့မေးရင်ကိုယ်ခန္ဓာကိုယ်ဘဝရဲ့အကြောင်းကိုကိုယ်တိုင်မှန်မှန်ကန်ကန်သိအောင်ကြိုးစားတာဟုတ်ရဲ့လားခုတကယ်မှလို့ဦးဇင်းတို့တွေကကိုယ်ခန္ဓာကိုယ်ဘဝရဲ့အကြောင်းကိုမှန်မှန်ကန်ကန်သိအောင်ကြိုးစားအထုတ်တဲ့အပိုင်းကအလွန်အားနည်းကြတယ်ပေါ့ဒီခန္ဓာကြီးကအနိစ္စမတည်မြဲတဲ့သဘောဒုက္ခဆင်းရဲတဲ့သဘောအနတ္တအစိုးမရအလုံးမလိုက်တဲ့သဘောရှိတယ်လို့ငယ်ငယ်လေးတွေကစကလေးဘဝကကြားဘူးတယ်အိစ္ဆဒုက္ခအနတ္တဆိုတာကိုရိုးနေအောင်ကြားဖို့နေတဲ့ဒီစကလုံးလေးသုံးလုံးကိုဘယ်အတိုင်းအတာတိလေးလေးနဲ့နားလေတယ်ဆိုတာကတော့ကိုအရေးကြီးမမေးနိုင်ဘူးလားဒီမေးကိုမေးနေတယ်နော်အဲ့ဒါတတိထားတဲ့လုပ်ငန်းစဉ်ကိုအထုမှဒီအိစ္ဆဒုက္ခအနတ္တဆိုတာကိုသဘောပေါက်ပါဟုတ်ရဲ့လားဒါကြောင့်ပြည့်တဲ့ပေါင်းတော်အောင်လို့
ကိုယ်စိတ်ကိုစစ်ဆေးလိုက်လို့မကောင်းတာတွေတွေ့နေတယ်မကောင်းတာတွေများနေတယ်လို့များတွေ့ခဲ့ပြီဆိုရင်အဲ့ဒီမကောင်းမှုကိုဖယ်ရှားဖို့လည်းမလုပ်တော့ကြိုးစားကြရမယ်ကြိုးစားတော့လည်းဘယ်လိုကြိုးစားမလို့တတိထားသောနည်းဖြင့်ကြိုးစားကြရမယ်ဟုတ်ရဲ့လားနောက်ဦးဇင်းတို့ကိုယ်စိတ်ကိုစစ်ဆေးလိုက်လို့တကယ်လို့ကောင်းတာတွေအဖြစ်များတယ်ဆိုတာကိုများတွေ့ခဲ့ပြီဆိုရင်ဟုတ်တခါတည်းမှာလည်းပဲအဲ့ဒီအခြေကောင်းတွေကမရတတ်ပြီဘူးလားရတတ်တယ်နော်အေးအဲ့ဒါလိုကောင်းတာတွေအဖြစ်များတယ်ဆိုတာကိုများတွေ့ခဲ့ပြီဆိုရင်တော့တဲ့ပါဆက်တော့အဲ့ဒီကောင်းမှုမှာရက်တည်ပြီးတော့ထွတ်တဲ့အလောအာသောတရားတွေကုန်အောင်ကြိုးစားရမယ်တဲ့ဆိုလိုတာကကောင်းလာပြီဆိုပြီးရင်မှုမနေနဲ့ရက်တက်မနေနဲ့ကောင်းတဲ့ကောင်းအောင်ဆက်ပြီးတော့ကြိုးစားအောင်နောက်အကောင်းကလမ်းမဆုံးသေးဘူးဆိုတဲ့အဓိပ္ပာယ်ဟုတ်တယ်မဟုတ်လားနောက်မြင့်မြတ်သောအကျင့်ဆိုတာယဟန္တာဖြစ်မှဆုံးသွားတာအဲ့ဒီကြမှာအကျင့်မြတ်ကိုကျင့်သုံးလို့ပြီးသွားတာဝုတိတဓမ္မစရိမြတ်သောအကျင့်ကိုကျင့်သုံးလို့ပြီးပြီဆိုတာနော်အရဟတမေညာအရဟတပုံညာရမှသူကအဲ့လိုပြောလို့ရတာဟုတ်တယ်မဟုတ်လားဒါကြောင့်ပြိဿဘောင်းတော်တို့ကောင်းတာတွေအဖြစ်များတယ်လို့သိခဲ့မယ်ဆိုရင်တော့ဘာလို့ရမလို့အဲ့ဒီကောင်းမှုမှာရစ်တည်ပြီးတော့ဝမ်းမြောက်ဝမ်းသာကောင်းတဲ့ကောင်းအောင်ကြိုးစားရမယ်ဟုတ်ရဲ့လားဒါကြောင့်ကိုယ်စိတ်ကိုစစ်ဆေးတဲ့လုပ်ငန်းကိုကြိုးစားရမယ်ဟုတ်လားအဲ့လိုကြိုးစားရင်ကုသိုလ်ကောင်းမှုတွေတိုးပွားပြီးတော့နောက်ဆုံးအလွန်ကောင်းတဲ့အနေအထားကိုမရောက်နိုင်ဘူးလားရောက်နိုင်တယ်ဟိုဦးဇင်းတို့ဇတ်တော်လေးတစ်ခုရှိတယ်ဗျနော်ဦးဇင်းတို့ပါဠိယဇတ်ဆိုပြီးတော့950ထဲမှာမှတ်တမ်းတင်ထားနောက်တစ်ခုသောဘဝတော်မှာဦးဇင်းတို့ဘုရားလုံးကြီးကပါရမီကြီးကိုဆိုရတယ်ပြမရမင်းကြီးဖြစ်တယ်အဲ့ဒါဘုရင်ကြီးကသရတရားနဲ့ပြည့်စုံတဲ့ဘုရင်ကြီးဆိုတော့နန်းတော်ကိုပစ္စေကဗုဒ္ဓအရှင်မြတ်တွေကိုပင့်ပြီးတော့ဆုံးကတ်တယ်အဲ့ဒါတနည်းတော့ပစ္စေကဗုဒ္ဓအရှင်မြတ်၅ပါးကိုနန်းတော်ပင့်ပြီးတော့ဆုံးကတ်တယ်အဲ့လိုဆုံးကတ်ရင်းနဲ့ပစ္စေကဗုဒ္ဓအရှင်မြတ်ကြီး၅ပါးဆုံးပုံပေးနေတာကိုဘုရင်ကြီးကဘေးကနေထိုင်ပြီးတော့ကြီးညိုတယ်ပေါ့အဲ့လိုကြီးညိုရင်းနဲ့ဖွံ့ဖြိုးရင်းနဲ့သူစိတ်ထဲမှာတွေးပြီးတော့ဆိုတော့ဒီအရှင်မြတ်တွေကငငယ်ပဲရှိသေးတာမဲနဲ့တဲ့ဆံပင်နဲ့လူပြိုတဲ့အရွယ်ပထမအရွယ်ပဲရှိသေးတာဘယ်လိုအကြောင်းတရားတွေကြောင့်သူတို့ဟာဒီလောက်ထိမြင့်မြတ်တဲ့ပုဂ္ဂိုလ်သူကြီးတွေဖြစ်သွားကြတာတော့လို့သူကစဉ်းစားတာဟုတ်လားအဲ့ဒါသုံးပေးပြီးပြီလဲဆိုရောဘုရင်ကြီးကမေးတာပြည့်စည်ကဘုရား၅ပါးပါရှင်ဘုရားတို့ဘယ်လိုအကြောင်းကြောင့်ဒီလိုငငယ်ရွယ်ရွယ်လေးနဲ့ရှင်ဘုရားတို့ပြည့်စည်ကဘုရားတွေဖြစ်လာကြတာတော့အဲ့လိုမေးတဲ့အခါကျတော့ပြည့်စည်ကဘုရားရှင်ဘုရား၅ပါးကသူတို့ဘာကြောင့်ပြည့်စည်ကဘုရားဖြစ်ခဲ့ရတယ်ဆိုတာသူတို့ဘဝဆက်ကြောင်းလေးကိုပြောပြတာအဲ့ဒီအကြောင်းလေးတွေကအရင်စိတ်ဝင်စားတဲ့အကောင်သူတို့ကိုသူတို့ဘာတွေဖြစ်နေလဲလို့ကောင်းလားမကောင်းလားလို့စစ်ဆေးရင်းနဲ့မကောင်းတာတွေကိုတွေ့ရလို့အဲ့ဒီမကောင်းမှုကနေလွတ်မြောက်အောင်မကောင်းမှုကိုပယ်ရှင်းနိုင်အောင်ကြိုးစားရင်းနဲ့ပြည့်စည်ကဘုရားတွေဖြစ်ကြတာသူတို့ကအဲ့ဒီပြည့်စည်ကဘုရား၅ပါးသူတို့ဘဝဆက်ကြောင်းလေးပြောပြတာကိုအစဉ်ချမ်းလေးပြောပြပြအဲ့ပထမပြည့်စည်ကဘုရားကဘာပြောလို့ဆိုတော့မင်းကြီးတဲ့အဘိဓမ္မာတွေကဓမ္မတို့အရှင်တို့ဆက်ဆက်ပြီးတော့တွေးစရာလေးတွေကိုပြောပြတာပါဦးဇင်းကဟုတ်လားမင်းကြီးတဲ့ငါဘာလို့ပြည့်စည်ကဘုရားဖြစ်ခဲ့ရတာလဲဆိုလို့ရှိရဲ့နော်ငါလူ့ဘဝတော့ငါကလေသမားတစ်ယောက်ဖြစ်ခဲ့တယ်တဲ့အဲ့တော့ဒီနေ့ငါနဲ့လေနီနာချင်းအတူတူလေလုတ်ဖက်ငယ်ချင်းနဲ့လေတော့မှသွားပြီးတော့အလုပ်လုပ်ကြလေချင်းလေတော့ကလည်းနီးကတ်နေတာအဲ့ဒါဦးဇင်းတို့နေ့လေခင်းရောက်ပြီဆိုတော့မောတော့လုပ်ငန်းနားပေါ့ခက်တာအဲ့လိုနားတဲ့ခါကျတော့ငါကနော်စားတော့ပြီးတော့မလုပ်လို့ဆိုတော့ငါရေကူးထဲမှာရေရှိပါတယ်နဲ့ငါရေကူးတွေကရေကိုငါမတောက်ဖဲနဲ့တကယ်ချင်းရေကူးတွေကရေကိုငါသူမသိအောင်ပို့ပြီးတော့တောက်တယ်တဲ့ရေပါပဲဘာမှတော့တန်ဖိုးမရှိပါဘူးဒါပေမဲ့စိတ်ဓာတ်ကတော့တော်တော်ကိုအရှင်းမပြေဘူးပေါ့နော်ဒီအဲ့လိုခိုးတောက်တာကဒါဒီတိုင်းပဲပါဠိဘာသာနဲ့နေရင်းနဲ့ညနေခင်းအလုတ်သိမ်းနေရောက်ပြီဆိုတော့အိမ်ပြန်ရရွာနဲ့လေတော့ရေကြားထဲမှာချောင်းကလေးစီးနေတာရှိတယ်အဲ့ဒီချောင်းလေးမှာပဲသူတို့အမြဲတမ်းရေချိုးအဝတ်စားလဲပြီးတော့မှရွာကိုပြန်လာပေါ့အဲ့ဒီနေ့လည်းအဲ့လိုပဲရေမိုးချိုးပြီးတော့ချောင်းကမ်းပြီးမှအဝတ်စားစိတ်ကလေးလဲပြီးတော့ဆိုတော့ကရေခိုးတောက်တဲ့နော်လေသမားကရက်ရက်နဲ့သူပါစဉ်းစားတော့ဆိုတော့ဒီနေ့ငါဘာတွေလုပ်ပြီးပါလဲစဉ်းစားနေတယ်ဒါသူ့ရဲ့အလွန်ကောင်းတဲ့အလေးချင်းလို့ဆိုရမှာနော်အဲ့ဒါသူကနေတိုင်းတနေ့ကုန်ပြီဆိုရင်ဒီနေ့ငါဘာတွေလုပ်ပြီးပါလဲနေတိုင်းစဉ်းစားကောင်းတာတွေလုပ်လားမကောင်းတာတွေလုပ်လားအဲ့လိုစဉ်းစားလိုက်တဲ့အခါကျတော့နေ့တဲ့တုန်းကရေခိုးတောက်ခဲ့တဲ့ကိစ္စကြီးကငေါငေါကြီးပေါ်လာကိုယ်တိုင်လုပ်ခဲ့တာဆိုတော့ဘုံကွယ်ထားလို့မရဘူးကိုယ်စိတ်ထဲမှာတော့တင်ရှားနေတယ်တကယ်ချင်းကတော့မသိပါဘူးဟုတ်လားဒါကြောင့်မကောင်းမှုလုပ်တယ်ဆိုတာစိတ်ကိုယ်ရမရှိဘူးဆိုတာဒါပြောတာဘယ်သူမှမသိအောင်လုပ်နိုင်ပေမဲ့လို့ကိုယ်တိုင်မသိအောင်တော့လုပ်လို့မ
မရဘူးအဲ့ဒါကပိုးကြီးတော့တကယ်မှမဟုတ်လားသူများသိတာမသိတာလေကိုသိနေတာမသိနေတာကြီးကပိုးပြီးတော့ကိုယ့်အတွက်အဓိကမကြောက်ဘူးလားကြားတယ်ဟုတ်လားအဲ့ဒီကြီးကိုတောက်တဲ့ကိစ္စကြီးကိုလည်းတွေးပြီးတော့သူတော်တော်ရှက်သွားတယ်တော်တော်ဆိုးတာပဲငါသိတာတော်တော်အောက်တန်းကြတာပဲမှလည်းဒီအဖို့တန်တာကိုပဲနဲ့ကိုယ့်ရေကိုကြတော့တစ်ချိန်ကျတော့တောက်အောင်ချန်ထားပြီးတော့သူများရေကြမှာခိုးတောက်ဟုတ်လားအဲ့ဒါနဲ့သူကစဉ်းစားတော့ဆိုတော့ဒီလိုရုပ်ညံ့တဲ့ကိစ္စဘာလို့ဖြစ်တာတော့ဆိုတော့လောဘကြောင့်ဖြစ်တယ်လို့သူအဖြေမှန်ကိုရတယ်ဒါနဲ့ဒီလောဘကြီးထွားလာလို့ရှိရင်ငါ့ကိုပယ်လေးကိုပို့လိုက်မယ်ဆိုပြီးတော့မလုပ်တော့ဆိုတော့အဲ့ဒီလောဘကိုသူပင်ရှားနိုင်ဖို့ကြိုးစားမယ်ဆိုတော့အလုံးထိတ်လန့်တဲ့တတိတံဝေကဥရှိပြီးတော့သူကြိုးစားတာအဲ့ဒီချောင်းရဲ့ကန္တဘေးမှာရဲရဲနဲ့ပြည့်စီကဘုရားဖြစ်သွားတယ်ပြည့်စီကဘုရားဉာဏ်ရဒါကအရင်ဘဝပေါင်းများစွာနှစ်သိန်းချီတဲ့ကဘာတိတ်ပါရမီဖြည့်ခဲ့တဲ့အကြောင်းတရားတွေကလည်းပဲရှိနေတာဒါပေမဲ့အခုလောလောဆယ်ဒီလုံးအကြောင်းကတော့သူ့အကြောင်းကိုစဉ်းစားရင်းနဲ့မကောင်းတာတွေကိုတွေ့လို့အဲ့ဒီမကောင်းမှုကနေလွတ်မြောက်အောင်ကြိုးစားတာဒါပြည့်စီကဘုရားဖြစ်ခြင်းရဲ့ဒီလုံးအကြောင်းဝေသောအကြောင်းကိုလည်းခြံထားလို့မရဘူးနော်ဝေသောအကြောင်းကပါနှစ်သိန်းချီတဲ့ကဘာတိတ်ပါရမီဖြည့်ရတာဒါလည်းရှိဖို့လိုတယ်နော်တရားတော်ကိုကြည့်လို့လည်းပဲတခါတလေကိုမဟုတ်တာတွေကိုလုပ်ပြီးတော့မှတ်ရပြီးတော့တတိတံဝေကနဲ့နောက်မှာဒါမျိုးဖြစ်စီဘူးလို့စဉ်းစားကြဘူးလားမရှိဘူးလားရှိတယ်ဒါပေမဲ့ပြည့်စုံကဘုရားတော့ဖြစ်သွားတယ်လားဖြစ်မသွားဘာလို့လဲပါရမီကြီးသူတို့လိုဖြည့်ဆည်းခဲ့တာမရှိလို့ပေါ့ဟုတ်တယ်ပေါ့လားအေးဒါပထမပြည့်စုံကဘုရားကသူပြည့်စုံကဘုရားဖြစ်ခဲ့တဲ့အကြောင်းတွေကိုပြောပြတာဒုတိယပြည့်စုံကဘုရားကဘာပြောပြလို့ဆိုတော့မင်းကြီးတဲ့ငါပြည့်စုံကဘုရားဖြစ်ရတဲ့အကြောင်းကလည်းတစ်မျိုးတနေ့ငါကပြည့်စုံကဘုရားမဖြစ်ခင်တော့လူ့ဘဝတော့ငါတကြွတယောက်ဖြစ်ခဲ့တာအဲ့ဒါတနေ့ငါရဲ့အိမ်ပေါ်ကနေပြီးတော့လမ်းပေါ်ကိုငါလေသာပရံကိုဖွင့်ပြီးတော့ကြည့်တဲ့အခါကျတော့ဇနီးခင်မွန်တစ်ယောက်လမ်းပေါ်ဖြတ်လျှောက်သွားတာကိုငါတွေ့ရတယ်တဲ့ဒီချာကြည့်တဲ့အခါကျတော့အမျိုးသမီးကရုပ်ရည်ကတော်တော်လှပတယ်ချောမောတယ်အဲ့ဒီအမျိုးသမီးကိုကြည့်ရင်းနဲ့ငါရဲ့စိတ်ထဲမှာမယိုးသားတဲ့စိတ်ကြီးဖြစ်တယ်တဲ့အဲ့ဒီမြင်ကွင်းနဲ့ပျောက်သွားပြီးလွန်သွားပြီဆိုတော့ငါစဉ်းစားမိတယ်ကြည်စံတင့်တော်လိုက်တာနော်ငါမှာဒီလိုအိမ်တော်ရှိတဲ့အမျိုးသမီးရဲ့ပုံမှာမယိုးသားတဲ့စိတ်တွေဝင်မိတာဒါမကောင်းဘူးဒါဘယ်သူမှသိတာမဟုတ်ပါဘူးသူရဲ့စိတ်ဖြစ်နေတာဟုတ်လားဒါပေမဲ့သူကိုယ်တိုင်တော့သိနေတော့သူ့စိတ်ထဲမှာမဖြစ်တော့ဒါကိုသူထိတ်လန့်တယ်တံဝေကရအဲ့ဒါနဲ့ဒီမကောင်းတဲ့စိတ်တွေငါမဖြစ်အောင်လုပ်မယ်ဆိုပြီးတော့အဲ့ဒီအိမ်ပေါ်မှာဗရင်ပေါက်ပေးမှရက်ရက်နဲ့ပဲကြိုးစားလိုက်တာပစ္စည်းကဘောဓိဉာဏ်ကိုရတော့ပစ္စည်းကဘုရားဖြစ်တယ်အောကြပဲနော်ဒီဒါဒုတိယပစ္စည်းကဘုရားရဲ့အကြောင်းသူလည်းပဲသူ့စိတ်ကိုစစ်ဆေးလို့မကောင်းတာတွေတွေ့တဲ့အခါမှာအဲ့ဒီမကောင်းမှုကနေလွတ်မြောက်အောင်ကြိုးစားသွားတာပဲဟုတ်လားဒါလေးကိုစဉ်းစားနေတယ်လို့ပြောပြတာဟုတ်လားအေးနောက်တတိယပစ္စည်းကဘုရားကဘာပြောလဲအင်းကြီးတဲ့ငါပစ္စည်းကဘုရားဖြစ်လာတဲ့အကြောင်းကလည်းပဲတမျိုးပဲတဲ့ငါလူ့ဘဝတော့ကဒီနေ့မှာငါရဲ့အဖေနဲ့ငါနဲ့ခရီးတစ်ခုသွားတယ်အဲ့ဒီခရီးကတောအုပ်ကြီးတစ်ခုကိုဖြတ်ရတယ်အဲ့ဒီတောအုပ်ထဲမှာလူစိုးတစ်ခုတွေမကြများတော့တောင်းကျမ်းတယ်ဆိုတာမတို့ကသိတယ်အဲ့ဒီလူစိုးတစ်ခုတွေကဒလိထုံးစံတစ်ခုရှိတယ်တော်တယ်ကိုဆရာတပည့်ပြောင်းလာတယ်ဆိုရင်ဆရာကိုဖတ်ထားပြီးတော့တပည့်ကိုပြန်ပြတ်တယ်ဒီမှာပတ်စံယူပြီးတော့လာရွေးနေဟုတ်လားတာဖတ်နေရောက်လာတယ်ဆိုလို့ရှိရင်ဖေးကိုဖတ်ထားပြီးတော့သားကိုပြန်လွတ်တယ်ဒီမှာပတ်စံယူပြီးတော့လာရွေးနေဒါသူတို့ရဲ့ထုံးစံအဲ့ဒါကိုလည်းပဲတာဖတ်နေရောကသိထားတော့တိုင်ပင်ကြတကယ်လို့များတို့ခိုးရမြတွေနဲ့တွေ့လို့ရှိရင်ဘာတော်လဲလို့မင်းဘာမှမတော်ဘူးလို့ပြောရမယ်တိုင်တယ်အဲ့ဒါနဲ့ခရီးဆက်တဲ့တော်တဲ့ရောက်ရောက်ထင်တဲ့အတိုင်းပဲခိုးရမြတွေနဲ့တွေ့တော့ဟိုကလည်းမေးတာကဘာတော်လဲဆိုသူတို့လည်းတိုင်ပင်ထားတဲ့တိုင်ဘာမတော်ဘူးလို့ပြောတယ်ဘာမှမတော်ဘူးဆိုတော့ခိုးရမြတွေကလည်းတယောက်မှဖမ်းမတာဖမ်းထားတယ်ဘာမှမတော်ပဲနဲ့ဘယ်သူကမှလာရွေးမှာမဟုတ်ပြည့်ချင်မကြိုက်တဲ့လူကိုတခုကလည်းမလုပ်ဘူးပေါ့ဟုတ်လားအဲ့ဒါနဲ့သားဖတ်တယောက်စလုံးတော်တွေကနေတခုလက်ကနေလွတ်လာတယ်အဲ့ဒါညနေခင်းရောက်ပြီဆိုတော့သားဖြစ်တဲ့လူကဒီနေ့ငါဘာလို့လုပ်နေပါလဲလို့ဟောကိုစစ်ဆေးတာအဲ့လိုစစ်ဆေးတဲ့အခါကျတော့တိလျက်နဲ့ချွတ်ရင်းသောစကားကိုပြောဆိုခဲ့တယ်ဆိုရင်ဥဒ္ဒဝါဒကံကိုသူတွေ့ဟုတ်လားအဲ့ဒါနဲ့သူလည်းထိတ်လန့်ပြီးတော့ဒါမျိုးမဖြစ်စေရဘူးဆိုပြီးတော့ကြိုးစားတာပစ္စည်းကဘောဓိဉာဏ်ကိုရတယ်တဲ့အဲ့ဒါပါရှိတယ်သုံးပါရှိတယ်နော်နောက်သရုပ်ထမြောက်ပစ္စည်းကဘုရားရှင်မြတ်ကတော့ဘာပြောလို့ဆိုတော့မင်းကြီးတဲ့ငါကလူ့ဘဝတော်မှာရွာစားတယောက်ပဲရွာတရားကိုဘုရင်ကြီးကအပိုင်စားဖို့သူ့ကိုပေးထားတာအဲ့ဒါတနေ့ကျတော့ရွာသူရွာသားတွေငါကြီးကိုလာပြီးတော့အရေးဆိုကြ
ဘာအရေးဆိုလဲဆိုတော့တာငါတက်ခွင့်တောင်းနေဟာမင်းတို့ဘာလို့တာငါတက်ကြမှာတော့တို့ရမှာတာငါတက်တဲ့ထုံးစံမရှိဘူးဆိုတော့ဒါပွဲလန်းတဲ့ကြုံနေတဲ့တွေ့ကြောင့်ရှေ့တုန်းကလည်းပွဲလန်းတဲ့ကြုံရင်တက်ခွင့်ပေးတာပဲဒါကြောင့်ရွာသားမင်းတာငါတက်ခွင့်ပေးပါအများကဝိုင်းတောင်းဆိုတာနော်အဲ့လိုတောင်းဆိုတဲ့အခါကျအကိုင်းအဲ့လိုရှေ့တုန်းကလည်းထုံးစံရှိတယ်ဆိုရင်တော့တက်ကြတာပေါ့လို့သူခွင့်ပေးလိုက်တယ်အဲ့တော့လူတွေကတက်ခွင့်ရပြီဆိုတော့လွန်လွန်ကဲကဲတက်ကြနော်ဒိဋ္ဌံလေးအများကြီးတက်တယ်ဒီရွာလုံးတွင်းကြီးနဲ့လွှမ်းပြီးအဲ့ဒီမှာရွာသားကစိတ်မကောင်းဖြစ်ကြည်စမ်းငါစကားတခွန်းကြောင့်ဒီတတ်တော်ဟာအများကြီးတေးကြရတယ်သူ့ဘဝကိုလည်းတော်တော်လေးစိတ်ပြက်သွားတယ်ပေါ့နော်ဘယ်လိုလုပ်ရမလဲမတတ်တဲ့လို့ပြောလို့လည်းမရဟုတ်လားတတ်လို့ပြောလိုက်ပြန်တော့လည်းပဲအခုစိတ်မကောင်းစရာတွေတွေ့ရတယ်နော်ဘဝမှာတစ်ခါတလေကြောင်ပိတ်ပြီးတဲ့အနေအထားမျိုးပေါ့ဘယ်လိုလုပ်လို့လည်းမဖြစ်ဒီလိုလုပ်လို့လည်းမကောင်းဒါမျိုးတွေကဘဝမှာကြုံရတယ်အဲ့ဒီမှာဦးစင်းထင်ပါတယ်သူ့ဘဝကိုတော်တော်စိတ်ပြက်သွားပုံရပါတယ်ဘဝတန်တရားကဆက်ပြီးတော့သူစိတ်ပြက်သွားပုံရပါတယ်ဟုတ်လားအဲ့ဒါနဲ့တတိတံဝေကနဲ့ဒီဘဝမျိုးကလွတ်မြောက်အောင်ကြိုးစားမယ်ဆိုတဲ့စိတ်နဲ့သူကြိုးစားတာပြည့်စည်ကဝိညာဉ်ကိုရတယ်ဟုတ်လားဒါလည်းပဲသူ့ရဲ့မကောင်းတဲ့ဝစီကံဆုံးဖြတ်ချက်ပေါ့နော်ဒါကိုလည်းသူအကြောင်းပြုပြီးတော့မလုပ်တော့တတိတံဝေကရပြီးဒီအခြေအနေကျိုးတွေကလည်းလုံးဝလွတ်မြောက်ရနေရာကိုသူရောက်မသွားဘူးလားရောက်သွားတယ်လွတ်မြောက်ရနေရာဆိုတာတင်စားပြောတာကနိဗ္ဗာန်ချမ်းသာကိုရတော့ဒုက္ခငြိမ်းတာပေါ့နော်အေးဒါကဦးဇင်းတို့၄ပါးမြောက်ပြည့်စုံကဘုရားရဲ့ဘဝဇာကြောင့်၅ပါးမြောက်ပြည့်စုံကဘုရားကဘာအပြီးရှိတော့ဆိုတော့သင်ကြီးတဲ့ငါလည်းလူ့ဘဝတော့မှရွာသားတယောက်ပဲတဲ့အဲ့လိုပဲတဲ့ငါ့ကိုလည်းပဲရွာသူရွာသားတွေကလာပြီးတော့အေးဆိုကြတယ်ဘာအေးဆိုလဲဆိုတော့သေစီချက်ပြီးတော့ပောက်ခွင့်ပေးဖို့အေးဆိုကြတယ်ဟာတို့ရွာမှာသေစီချက်ပြီးတော့ပောက်ခွင့်ရှိဘူးဆိုတော့ပွဲလန်းတယ်ရှိပါလေပျော်ပွဲရွှင်ပွဲတွေကျုံးနေတယ်ဒါကြောင့်သေစီချက်ပြီးတော့ပောက်ခွင့်ပေးပါအဲ့တော့အများကတောင်းဆိုတာဆိုတော့ဘလွန်ဆန်တော့သူပေးရတယ်အဲ့ဒီမှာတို့တွေကအယံကာရောချက်ပြီးတော့အယံကာရောတောက်ကြတယ်ဆိုကြပါအခုခေတ်တော့ပေါ့ဟုတ်လားအယံတောက်ကြတယ်လို့ဆိုကြပါဟုတ်လားတောက်ကြပြီဆိုတော့ဖြစ်တော့ပင်ကိုကမှမိမိရောဖြစ်နေတဲ့တတ္တဝါတွေဒီရေဝင်သွားပြီဆိုတော့ဘာမှပြောလို့မရတော့အဲ့ဒီမှာရိုက်ကြနှက်ကြရဖြစ်ကြထိပ်ပေါပေါင်းဝဲအများကြီးအကြီးအကျယ်ဒုက္ခရောက်ကြတယ်အဲ့ဒီလိုဖြစ်ကြတဲ့ဒကာကြီးတွေရဲ့မိသားစုဝင်တွေမှာလည်းအများကြီးမိုးကြရိုးကြဆူကြတရွာလုံးကိုပေါ်လို့ရိုက်ပြီးတော့ရွာပြတ်တယ်လို့ဖြစ်တယ်ဘယ်သူရဲ့လက်ချက်တော့တေးရဲ့လက်ချက်ပါနော်ဒါကတော့ပြောမယ်ဆိုရင်တော့ဒီခေတ်နဲ့ရှင်းပြီးတော့ပြောရင်အလုံးပြောစရာကောင်းတာပါပဲထားပါတော့အဲ့ဒါပြောမိမယ်ဆိုလို့ရှိရင်ဘုရားကတော်တော်နဲ့လက်ဆက်ဆက်လို့ရမှာမဟုတ်လားအဲ့တော့ရွာသားကအဲ့ဒါကိုမြင်တဲ့အခါကျတော့စိတ်မကောင်းငါစကားတစ်ခွန်းကြောင့်ဒီလူတွေအများကြီးဒုက္ခရောက်ကြရတယ်သူတော်ကောင်းစိတ်ရှိတဲ့ပုဂ္ဂိုလ်ဆိုတာတာဝန်ယူတဲ့သဘောရှိတယ်ပေါ့နော်သူ့ကြောင့်ဒီလိုဖြစ်တယ်လို့သူခံယူတာနော်အမှန်ကဟိုလူတွေမိုက်လို့ဖြစ်တာသူကမနှောဆန်နိုင်လို့သာဥကြလို့ပြောနေရတာဒါပေမဲ့သူကတော့ဘယ်လိုထင်တာသူ့ကြောင့်ဖြစ်တယ်လို့ပဲသူတွေးပြီးတော့စိတ်မကောင်းဖြစ်တယ်ဟုတ်လားတာဝန်ယူလို့တဲ့စိတ်ကလေးကိုမတွေ့ရဘူးလားအဲ့ဒါနဲ့အဲ့ဒီအခြေအနေဆိုကနေလွတ်မြောက်အောင်သူကြိုးစားတာကသူပြည့်စုံကဘောဓိဉာဏ်ကိုရတယ်ဒီလိုသွားတာနော်ဘယ်နှပါးရှိသွား၅ပါးရှိသွားပြီဒီ၅ပါးရဲ့အနေအထားကိုဦးဇင်းတို့စဉ်းစားကြည့်၅ပါးသီလနဲ့သွားပြီးတော့အဝင်ဝင်ကြားကြားတယ်စဉ်းစားတော့ပထမတစ်ပါးကဘာဖြစ်တာခိုးတော့တာအာရိဏတံဟုတ်လားဒုတိယတစ်ပါးကကာမေတုမိစ္ဆာဆိုတာကိုစိတ်ကူးနဲ့နော်ဖြစ်မိတာဟုတ်လားတတိယဘာဖြစ်တာမှုသာဝါဒဟုတ်လားသရုပ်ထာကမှာတော့ပါဏတိပန္ဒနဲ့သွားကြည့်ရှောင်းတာနော်ငါးခုမြောက်ကသူရမေရာရနဲ့သွားပြီးတော့ကြည့်ရှောင်းတာဒါသူတို့ကိုယ်တိုင်တောက်တာမဟုတ်ဘူးနော်သူတို့ကိုယ်တိုင်တတ်တာမဟုတ်ဟုတ်လားဒါပေမဲ့လို့သူတို့အောင်စိတ်ရှိဓာတ်ခံပါတဲ့ပုံကိုယ်တွေဆိုတော့ဒီအနေနဲ့များတော့အကုသိုလ်ကိုပဲသူတို့စိတ်ထဲမှာထိတ်လန့်မှုကိုဖြစ်စေတယ်ဟုတ်လားဒါကြောင့်ကိုယ်စစ်ဆေးရင်းနဲ့တွေ့ရတယ်မကောင်းဘူးတယ်သူတို့လွတ်မြောက်အောင်ကြိုးစားတာအဲ့ဒီလိုပြောတာကိုဘုရားလောင်းရှင်ကြီးကကြားရတော့အယံဝမ်းသာအရှင်ဘုရားတို့ရဲ့အဖြစ်ဟာအရှင်ဘုရားတို့နဲ့ထိုက်တန်ပါလေအဲ့ဒါနဲ့အခြေတန်တော်ပြည့်စုံကဘုရားရှင်ရဲ့တရားပြန်ကြွသွားတာဒါပေမဲ့မင်းကြီးရဲ့ခေါင်းထဲမှာတော့စဉ်းစားကြတယ်အများကြီးကြံရစ်တယ်သူ့ဘဝအနေထားကြီးကိုလည်းပဲသူတတိတဝေကရတယ်အဲ့ဒါနဲ့ဇူးနဲ့မှစကားပြောတော့တခါတည်းအိယာတိုက်ခန်းထဲကိုတပါးတည်းဝင်သွားတယ်ပြီးတော့တခါမှပိတ်ထားလိုက်တယ်ပြီးတော့သူ့ရဲ့အိယာတိုက်ခန်းအတွင်းကဆေးရောင်ကအဖြူလေးတုတ်ထားတာအဲ့ဒါဘုရားတော်ကတတိတဝေကလက်ရှိနဲ့အဲ့ဒီဆေးရောင်အဖြူကိုစိုက်ပြီးတော့ကြည်ရင်းနဲ့
ဇန်ချမ်းသာကိုရတယ်ဒါကစာလို့ပြောရင်ဩဒါကကတိုင်းကိုရှင်းပြလိုက်တဲ့သဘောဒီအဖြူရောင်ထဲမှာပဲစိတ်ကိုနှစ်ထဒီအဖြူရောင်ကပြောလို့ဘာမှမစင်သာဘူးဘာမှမတွေ့ဘူးဘာစိတ်ကမဖြစ်ဘူးဆိုအဖြူရောင်ထဲမှာပဲစိတ်ကိုဖြစ်ပေါ်နေတာအဲ့ဒါကြောင့်ဇန်ရဇန်ရပြီဆိုတော့နိဝရဏတရားကျင်းတဲ့ကြောင့်စိတ်ကနော်မြင်ရလို့ကြားရလို့ဖြစ်ရတဲ့ချမ်းသာမျိုးနဲ့မတူတဲ့အလုံးကောင်းမွန်တဲ့ချမ်းသာကိုတူရတယ်ကြည်ကျင်တာတွေကြည်ရလို့နားထောင်ကျင်တာတွေနားထောင်ရလို့နားကျင်ရတွေနားရလို့စားကျင်ရတွေစားရလို့တွေ့ထိကျင်ရတွေတွေ့ထိရလို့ဖြစ်ပေါ်တဲ့ချမ်းသာတဲ့အလုံးသားတဲ့ချမ်းသာကိုဇန်ချမ်းသာလို့ဒီနေရာမှာပြောတာဟုတ်လားအဲ့ဒီဇန်ချမ်းသာကိုရတဲ့အတွက်ကြောင့်ဘုရားတော်ကြီးကမပြောလို့ဆိုတော့ဩတဲ့ငါကာမဂုဏ်ချမ်းသာကိုခံစားနေတဲ့အတွက်ကြောင့်အဲ့ဒီကာမဂုဏ်ချမ်းသာတဲ့တာတော်နဲ့အခုလိုအလွန်ချမ်းသာတဲ့ဇန်ချမ်းသာကိုငါမရခဲ့တာပဲလို့သူအလိုဥဒန်းသဘောမျိုးကျူရင်တာရှိတယ်ဟုတ်လားအဲ့ဒါနဲ့နောက်တော့မိဖုရားကြီးက3-4ရက်နေတော့နော်မိဖုရားကြီးကတို့ရှင်မင်းအချိုးပြောင်းနေတယ်ဒီလိုနဲ့မှလည်းအတွေ့မခံဘူးနော်အစာတော့ကိုယ်တဲ့လူတယောက်နဲ့ပဲတွေ့ခံတာဇန်ချမ်းသာနဲ့နေတာအဲ့ဒီမှာမိဖုရားကြီးကဘုရားတော်ကိုသွားပြီးတော့နားချနော်ကာမချမ်းသာဆိုတာကောင်းမှန်ပါတယ်ဆိုတဲ့အကြောင်းသူအမျိုးမျိုးပြောတာပေါ့အဲ့ဒီမှာဘုရားတော်ကကာမချမ်းသာမကောင်းတဲ့အကြောင်းဆင်းရဲဒုက္ခရဲ့အကြောင်းတရားတွေဖြစ်တဲ့အကြောင်းတရားဟောပြီးတော့နော်ဒီနန်းစီတွေကိုတိုင်းပြည်ကိုအမတ်တွေကိုအပ်ပြီးတော့အဲ့ဒါဟိမောအပ်ပြီးတော့ရတဲ့ဝတ်တဲ့အဲ့ဒါဇန်ချမ်းသာလက်ရှိနဲ့နောက်တစ်ချိန်မှာကွယ်လွန်လိမ့်စာရောက်တော့ဇမပြည်ကိုလာတယ်ဆိုပြီးတော့ဒါဘုရင်တို့ပါဏိယဆက်ဆိုတာရှိဟုတ်လားအဲ့တော့ဦးဇင်းတို့ဒီဇတ်တော်တွေကိုဦးဇင်းတို့ဘာလို့ပြောလာလို့ဆိုတော့ဖြစ်သွားကြတဲ့ပြည့်စုံကဘုရားအရှင်မြတ်ကြီး၅ပါးကိုယ့်ရဲ့အနေထားကိုကိုယ်ကိုယ်တိုင်အမှန်ကန်သိအောင်သူတို့စစ်စစ်တဲ့သဘောမရှိဘူးလားရှိတယ်ဘဝမှာစစ်ဆေးဖို့လိုတယ်နော်ဈေးတွေကတရက်ကိုသွားပြီးရောင်းချပြီးတော့ဆိုဒီနေ့အမျက်ထွက်သလားရှုံးသလားအရင်ပဲလားဒီလိုစစ်ဆေးဖို့မလိုဘူးလားလိုတယ်နော်ဒါမှကိုယ့်ရဲ့သွားရလမ်းကြောင်းလေးကမတိတ်မဆောင်ဖြစ်မှာအစည်းအဝေးရေးမှာလည်းစစ်ဆေးဖို့မလိုဘူးလားအဲ့လိုဦးဇင်းတို့တရားဓမ္မကိစ္စဘဝတန်တရားရေးလေးတဲ့ကိစ္စမှာလည်းကိုယ့်ကိုစစ်ဆေးဖို့မလိုဘူးလားလိုတယ်အဲ့ဒါဒီကနေ့ကိုယ်စိတ်ကိုစစ်ဆေးဖို့ဆိုတာကိုစစ်ဆေးဖို့စစ်ဆေးနေတဲ့ကွာမြတ်စွာဘုရားသင်ပြပေးထားတဲ့သစိတ်တုဒ္ဓံကိုဦးဇင်းတို့ပန္တိယစကလေးနဲ့နော်ခြံရံပြီးတော့ပြောလိုက်တာနော်တနာရေးနဲ့နော်10မိနစ်ကျော်ကျော်ရှိသွားပြီဟုတ်လားဒါကြောင့်ပိဋကပေါင်းတော်ဒီကနေ့ကိုယ်စိတ်ကိုစစ်ဆေးပါဆိုတဲ့တရားကောင်းစဉ်ဖြင့်နော်ကိုယ်စိတ်ကိုကောင်းတာတွေဖြစ်နေလားဆိုတာတွေဖြစ်နေလားစစ်ဆေးရမယ်ကောင်းတာတွေဖြစ်နေတယ်ဆိုရင်တော့ဝမ်းသာဝမ်းမြောက်ဝမ်းသာရှိပြီးတော့ကောင်းတဲ့ကောင်းကြိုးစားဖို့ပဲမကောင်းတာတွေဖြစ်နေတယ်ဆိုရင်တော့အဲ့ဒီမကောင်းမှုကိုပယ်ရှားနိုင်အောင်ကြိုးစားရမယ်ဒါတွေကိုဦးဇင်းတို့အကျေတုံးမပြောခဲ့ဘူးလားပြောခဲ့တယ်နော်ဒါကြောင့်ပိဋကပေါင်းတော်တို့ဒီအပမဒါဆိုတဲ့ပရိတရားလက်ကင်ထားပြီးတော့ကိုယ်စိတ်ကိုစစ်ဆေးပြီးတော့မကောင်းတာတွေတွေ့လာရင်အဲ့ဒီမကောင်းမှုကနေလွတ်မြောက်နိုင်အောင်ကြိုးစားနိုင်ကြတယ်ကောင်းတာတွေတွေ့လာရင်လည်းပဲအဲ့ဒီကောင်းမှုမှာရက်တည်ပြီးတော့ကောင်းတဲ့ကောင်းအောင်ကြိုးစားနိုင်ကြတယ်ဒီလိုကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့မေတ္တာပို့ရင်းဖြင့်ကိုယ်စိတ်ကိုစစ်ဆေးပါဆိုတဲ့တရားစကားကိုအဆုံးသတ်ကြရအောင်နော်ဘဝတုသဗ္ဗမင်္ဂလာရက္ခဏုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓတို့ဝဝေနတရာဒုက္ခိဘုံတုတိဘဝတုသဗ္ဗမင်္ဂလာရက္ခဏုသဗ္ဗဒေဝတာသဗ္ဗဓမ္မတို့ဝဝေနတရာဒုက္ခိဘုံတုတိဘဝတုသဗ္ဗမင်္ဂလာရက္ခဏုသဗ္ဗဒေဝတာသဗ္ဗသံဃာတို့ဝဝေနတရာဒုက္ခိဘုံတုတိဒေတဝါကတေတရားနာပိတ္တပေါင်းတော်ဟောဒုစာတာအလုံးတော်တတ္တဝါနာနာတို့အားသာဝမင်္ဂလာလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝဝတိဘဝတို့ကောင်းစွာမသိဖြစ်တော်မူကြပါစေတည်းသာဝတေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနာမိမိတို့အိမ်မှာစောင့်ကြနေကြကုန်သောနာမိမိတို့သာနာမိမိတို့ကမှာစောင့်ကြနေကြကုန်သောနာမည်နဲ့ကောင်းနာပေါင်းတို့ကလည်းပဲရက္ခဏုကောင်းစွာမသိစောင့်ရှောက်တော်မူနိုင်ကြပါစေတည်းသာဝရဒုဝဝေနခေငါဝါတို့တဲစုပကဖွင့်တော်မူကြတယ်ဆိုတာပါဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တကုတည်သောအနုဘောတော်တို့ကြောင့်၎င်းသာဝဓမ္မနုဘဝေနမေလီရန်ပူရိရန်နိဗ္ဗာန်ပြည့်စုံစွာသောစေတသောတရားတော်မြတ်တို့ရဲ့တကုတည်သောအနုဘောတော်တို့ကြောင့်၎င်းသာဝတံဃာနုဘဝေနမေကထံလေးရောက်ကထံလေးရောက်စွာသောရှင်တော်ရိယတံဃာရှင်မြတ်တို့နဲ့တကွာတိလဂုဏ်သမာဓိကိုပညာကိုတို့နဲ့ပြည့်စုံတော်မူရတဲ့တကုတည်သံဃာအရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကုတည်သောအနုဘောတော်တို့ကြောင့်၎င်းတရားနေရောညပါဘေခမဆိုင်ခြင်းရှိတိုင်းခြင်းရှိတိုင်းဒုက္ခိကိုစိတ်တရားကြောင့်မှချမ်းသာရရှိကြကုန်သည်ဘ
ပြုကောင်းစွာမသွေဖြစ်တော်မူကြပါစေတည်း သာဓုသာဓု